2558ခုနှစ်ဘောဇာတက္ကရ1385ခုနှစ်ဝါဇုလဇန်နှစ်ရက်နေ့ညစကိုင်းတိုင်းဒေသကြီးရွှေဘုံမြို့နယ်တီလုံစံပြကျေးရွာမြတ်သိန်းနံသုတောင်းကြီးမြတ်စွာဘုရားဘုရားဝင်အတွင်ဆင်းရဲကျင်းပပြုလုပ်အပ်သည်မိဘကျေးဇူးဆက်ဓမ္မသဘင်ပွဲ၌ဓမ္မဒါနာကုသိုလ်ရှင်ကျေးဇူးရှင်ဟောခင်ကြီးဥတန်အောင်မိခင်ကြီးဒေါ်သိန်းဤတို့အာကြီးစုပြီးတော့ဒီလုံးစံပြကြေးရွာမှာနေထိုင်ကြတဲ့ဒေါ်တင်အောင်ညီမမလစံအေမိသားစုနှင့်တကားတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောခုကောင်းမှသာနောင်ကောင်းမှအမည်ရသည့်တရားတော်ပြည့်တည့်တရားတော်ရဲ့အမည်ကကဲတစ်ခေါက်လောက်ပြောကြည့်ပါဦးဗါတယ်လေအဲ့ဒီတရားတော်ကိုယနေ့ညကြွရောက်လာကြတယ်အာလုံးသောသူတော်စင်ပြိတ္တအပေါင်းသူတော်ကောင်းတို့အားဟောပြောပြတ်တာသင်ကြားပေးမှာဖြစ်ပါတယ်ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့အားရှ िख ိုးကြရအောင်လင်္ကာလေးများဆိုပြီးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံကြီးစိတ်မာတိယုံကြည်မြတ်နုလက်ဆုံးမို့ရှ िख ိုးပါ၏ဖယားဗုဒ္ဓဂုံကြီးစိတ်မာတိယုံကြည်မြတ်နုလက်ဆုံးမို့ရှ िख ိုးပါ၏ဖယရှိခိုးပြီးတဲ့နောက်ဦးဇင်းတို့ရဟောပြောပြတ်တာသင်ကြားမှုကိုစတင်ကြပါစို့
တရားတော်ရဲ့အမည်ကပြည့်တဲ့ရင်ဗါတယ်လေခုကောင်းမှသာနောင်ကောင်းမှအဲ့ဒီတရားကောင်းစီးရဲ့အောက်မှာတို့သူတော်စင်တို့ဟာဘယ်နှချက်လောက်ဟောပြောပြတာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း၄ချက်သင်ပေးမယ်ဘယ်နှချက်အဲ့ဒါတွေကဗါလဲပြောရင်နံပါတ်1ဝတ်3ပါလက်ပါ3ပါနောက်နံပါတ်2ကမြင့်မောက်ဘဝကြီးပွားချမ်းသာကြောင်း၄ပါတဲ့ပါတယ်လေနောက်နံပါတ်3ကမြင့်မောက်ဘဝပျက်စီးကြောင်း၄ပါတဲ့ပါ၄ပါနောက်နံပါတ်4ကဓမ္မလွန်ဘဝကြီးပွားချမ်းသာကြောင်း၄ပါပါတယ်လေအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ၄ချက်ကိုယနေ့ညကြွရောက်လာကြတယ်အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတ်တာသင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်တန်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နားရမယ်ဘယ်လိုနားရမလဲအေးတရားနာတယ်တရားနာတယ်ဆိုတာကိုကိုးွယ်တဲ့ဘာသာတရားကဘာရီဟောပေးထားတယ်လဲဘာရီပြောပေးထားတယ်လဲဘယ်လိုနေနည်းတွေကိုပြောထားတယ်လဲဘယ်လိုနေရင်ပိုကောင်းတယ်လဲဆိုတဲ့လမ်းညွန်ချက်တွေမရှိဘူးလားမရှိပါဘူးခင်ဗျာအေးအဲ့ဒီလမ်းညွန်ချက်တွေကိုသိဖို့တရားနာကြတာသိပြီးသွားလို့ရှင်ရင်ဘဝနဲ့ဓမ္မတက်ထက်သေးကြအောင်နေရမယ်တဲ့ဘယ်လိုနေရမလဲဘဝနဲ့ဓမ္မတက်ထက်သေးကြအောင်နေရမယ်အဲ့ဒါမျိုးဘဝနဲ့ဓမ္မကိုတက်ထက်သေးကြအောင်နေနိုင်တဲ့ပုဂ္ဂိုလ်သည်လောကလူဘဝနေတဲ့အခိုက်အတန့်အပြစ်နေတယ်။ဘာနေတယ်။အပြစ်နေတယ်။ကုသိုလ်နဲ့အကုသိုလ်နှစ်မျိုးရှင်ကြည့်ရင်ကုသိုလ်လုပ်ငန်းကပဲညံ့များလှုပ်ဖြစ်ပြီးတော့ဘဝမှာနေရာကျိုးနဲ့လိမ့်မယ်။ဟုတ်တယ်မို့လား။အေးဘဝတွေဆိုတာတဘဝတည်းပြီးရလား။အေးယဟန္တာမဖြစ်မချင်းတန်တရာလေနေအောင်မှာပဲအခုဒီဘဝရောက်တယ်ဒီဘဝကပြီးရင်လည်းဆက်သွားနေကြအောင်ပါပဲဟုတ်တယ်မို့လားအဲ့ဒါမျိုးတဘဝပြီးတဘဝဆက်ပြီးတော့သွားနေတာကိုတန်တရာလေတာတဲ့ဘာလေတာတန်တရာလို့ပြောလိုက်လို့ရှိရင်အဲ့ဒီစကားသည်မူရင်းကပါဠိစကားတန်နဲ့တရနဲ့ပေါင်းဆက်ထားတာပြောကြည့်ပေါ့တန်နဲ့တရနဲ့ပေါင်းဆက်ထားတာတန်ကဆက်ပြီးတော့တရကဖြစ်တာတန်တရာဆိုတော့ဆက်ဖြစ်တာတန်တရာပြောကြည့်ပါဆက်ဖြစ်တာတန်တရာဘာ ਈ ဆက်ဖြစ်တယ်လဲလို့ပြောရင်ခန္ဓာ ਈ ဆက်ဖြစ်ဘာ ਈ ဆက်ဖြစ်ခန္ဓာ ਈ ဆက်ဖြစ်တယ်အဲ့ဒီခန္ဓာ ਈ ဆက်ဖြစ်တဲ့နေရာမှာတယောက်နဲ့တယောက်ဟာတူရဲ့လားဟေးတို့သူတော်စင်တို့ခုဒီတရားနာပိဋကတ်ထဲပဲကြီးကြီးပေါ့ဒီလိုထိုင်နေကြတဲ့ပိဋကတ်မှာတယောက်နဲ့တယောက်ရုပ်ရည်တူရဲ့လားမတူပါဘူးခင်ဗျာရုပ်ရည်လည်းမတူဘဝဆင်တန်းလည်းမတူဘူးစည်းစိမ်ဥစ္စာလည်းမတူဘူးဉာဏ်ပညာအရည်သွေးလည်းမတူဘူးစိတ်ဓာတ်ချင်းလည်းမတူဘူးဟုတ်တယ်မို့လားအဲ့လိုမျိုးတယောက်နဲ့တယောက်မတူတာကိုပါဠိလိုကဝိပါကတဲ့ဗါတယ်လေဝိပါကဝိပါကဆိုတာဝိမတူတဲ့ပါကကအကျိုးဝိပတ်ဆိုတာမတူတဲ့အကျိုးတွေရနေတာပြောကြည့်ပေါ့မတူတဲ့အကျိုးတွေရနေတာအေးအဲ့ဒီမတူတဲ့အကျိုးတွေကိုခုတို့ရနေတာမရှိဘူးလားအေးအဲ့ဒါကိုဝိပါကဟုဘာဟုတ်တယ်လဲဝိပါကဟုအကျိုးတရားနေနဲ့ခုရနေတာမရှိဘူးလားเออအကျိုးတရားနေနဲ့ရနေကြတယ်အဲ့ဒါမျိုးရကြတဲ့နေရာမယ်လဲပဲတယောက်နဲ့တယောက်မတူဘူးတူရလားမတူ
ေးမတူတဲ့ခါဒီဘဝမှာခုလူရယ်လို့ဖြစ်တယ်စီးစိမ်ဥစ္စာရှိခြင်းမရှိခြင်းတော့ကြွားလိုက်မယ်ဒါပေမဲ့နောက်ဆုံးမှာတူတာလေးတစ်ခုရှိတယ်သေးတာတူတယ်ဘာတူလဲအဲမသေးတဲ့ဘာသာရှိလားမသေးတဲ့ဘာသာမရှိဘူးမသေးတဲ့နိုင်ငံမရှိဘူးမသေးတဲ့လူမျိုးမရှိဘူးအေးလူတိုင်းသည်သေဆုံးခြင်းနဲ့အဆုံးသတ်ကြရတာမရှိဘူးလားဦးဇင်းတို့သာသနာ့ဘောင်ခုနေတယ်ပြန်တော်မူခြင်းနဲ့အဆုံးသတ်ရတို့သူတော်စင်များလည်းလောကလူသားဘဝနဲ့နေတယ်သေဆုံးခြင်းနဲ့အဆုံးသတ်တာမရှိဘူးလားအေးအဲ့ဒါမျိုးသိဆုံးခြင်းနဲ့ဆုံးသက်တဲ့နေရာမှာလူသေးတယ်သေးတယ်ဆိုတော့တို့သူတော်စင်များဘုံကနေသေသွားတာလို့သူရောကိုရောထင်တတ်ကြဒါပေမဲ့ပုဂ္ဂိုလ်ပဲသေသေးအ ਨੇ ဆုံးသေတယ်ဆိုရင်နမိတ်၃မျိုးတည်းကတစ်မျိုးမျိုးထင်ပြီးမှသာသေရတယ်တဲ့နမိတ်ဘယ်နှမျိုးနမိတ်၃မျိုးတည်းကတစ်မျိုးမျိုးထင်ပြီးသေတယ်နံပါတ်1ကကံနမိတ်တဲ့ဘာနမိတ်ကံနမိတ်ပြောကြည့်ပါဦးဘာနမိတ်ကံနမိတ်ဆိုတာကကုသိုလ်ကံနဲ့အကုသိုလ်ကံပြောကြည့်ပါဦးကုသိုလ်ကံနဲ့အကုသိုလ်ကံအဲ့ဒီကံကိုတခြားလူလှုပ်ထားတာမဟုတ်ဘူးကိုယ်ကိုယ်တိုင်လှုပ်ထားတဲ့ကံဟုတ်တယ်မို့လားတို့သူတော်စင်များခုဒီအသက်ရွယ်ထိရောက်လာနောက်ပြန်ကြည့်ပေါ့ကုသိုလ်လှုပ်ခုတယ်မို့လားအကုသိုလ်လှုပ်ဘူးလားလှုပ်ဘူးတယ်ကုသိုလ်လည်းလှုပ်ဘူးတာပဲအကုသိုလ်လည်းလှုပ်ဘူးတာပဲအဲ့ဒီလှုပ်ဘူးတဲ့အရာတွေသည်သေကံဤရောက်လို့ရှင်ရင်ပြန်ပြီးတော့မြင်တတ်တယ်တချို့ကကုသိုလ်ကံကိုမြင်တယ်တချို့ကအကုသိုလ်ကံကိုမြင်တယ်ပြောကြည့်ပါဦးတချို့ကကုသိုလ်ကံကိုမြင်တယ်တချို့ကအကုသိုလ်ကံကိုမြင်တယ်အေးဒီလိုမြင်တဲ့နေရာမှာလည်းပဲဘေဟာကပို့ပြီးမြင်တတ်တယ်လဲပြောတော့လုံနေကြအလုတ်ကပို့မြင်တတ်တယ်ပြောကြည့်ပါလုံနေကြအလုတ်ကပို့မြင်တတ်တယ်ကုသိုလ်နဲ့နေနေကြပုဂ္ဂိုလ်ဆိုရင်ကုသိုလ်ကံထင်တတ်တယ်အကုသိုလ်နဲ့နေနေကြဖြစ်နေရင်ထင်လာရင်လည်းအကုသိုလ်ကံထင်တတ်တယ်ဟုတ်တယ်မလားအေးအဲ့ဒါကိုကံနမိတ်ထင်တာတဲ့ဘာနမိတ်နောက်နံပါတ်1ကကမ္မနမိတ်ဘာနမိတ်ကမ္မနမိတ်ကမ္မနမိတ်ထင်တာကြတော့ဘယ်လိုဟာမျိုးထင်တာလဲလို့ပြောရင်လူတကူသေတော့မယ်ဆိုရင်ကမ္မနမိတ်ထင်တတ်တယ်ကမ္မနမိတ်ကလည်းနှစ်မျိုးကုသိုလ်ကမ္မနမိတ်နဲ့အကုသိုလ်ကမ္မနမိတ်ပြောကြည့်ပါကုသိုလ်ကမ္မနမိတ်နဲ့အကုသိုလ်ကမ္မနမိတ်သူကြတော့ဘာလေးထူးလာတယ်လဲပြောတော့ကုသိုလ်ကမ္မနမိတ်ထင်ရင်ကုသိုလ်လှုပ်တုံးကပုံစံနေတိုင်းအကုန်ပြန်မြင်နေတယ်သူလှုပ်ခဲ့တဲ့ဟာဥပမာအားဖြင့်ကြည့်ရင်ဆွန်းလောင်းခဲ့တယ်ဆိုရင်အဲ့ဒီချက်တာပြုတ်တာဖူးတာခတ်တာလောင်းတာကစအကုန်ပြန်ပြီးတော့မြင်ရတယ်အေးဖယားပန်းထိုးတယ်ဆိုရင်လည်းအဲ့ဒီပန်းလေးတွေကစအကုန်ပြန်ပြီးတော့မြင်တာကိုကုသိုလ်ကမ္မနမိတ်ထင်တာပါထင်တာအကုသိုလ်လှုပ်ခဲ့တဲ့နေရာကိုပြန်ထင်တဲ့ပုဂ္ဂိုလ်ကြတော့လေပဲအဲ့ဒီအကုသိုလ်တွေကိုလှုပ်တုံးကပုံစံနေတိုင်းပြန်မြင်တယ်သူကင်ခဲ့တဲ့ဓာတ်တို့ဒုတ်တို့လက်နှက်တို့သူတက်လိုက်တဲ့ပုံစံတွေတို့တစ်ဖက်သားလဲကျသွားတာမျိုးတွေတို့ရိုက်ချလိုက်ရင်လည်းခေါင်းကွဲသွားတာမျိုးလေအဲ့ဒီကွဲတဲ့ပုံစံတွေပါပြန်ပြီးတော့မြင်တယ်သူလုတ်ခဲ့တယ်တိရစ္ဆာန်တတ်ထားရင်တိရစ္ဆာန်တတ်တဲ့ပုံစံ၄အတိုင်းမြင်လာအဲ့ဒါကိုအကုသိုလ်ကမ္မနမိတ်တဲ့ဘာနမိတ်အဲ့လို့ဆိုတော့တို့နှစ်မျိုးရသွားပြီကံနမိတ်ရယ်ကမ္မနမိတ်နောက်တစ်မျိုးကျတော့ဂတိနမိတ်တဲ့ဘာနမိတ်အေးဂတိနမိတ်ကျတော့သွားရမယ့်ဘုံဌာနကိုမြင်တာပြောကြည့်ပါသွားရမယ့်ဘုံဌာနကိုမြင်တာအဲ့ဒီသွားရမယ့်ဘုံဌာနတွေကလည်းကြည့်လိုက်တော့တဘုံနဲ့ဟုတ်ရဲ့လားဟုတ်ပါဘူးအေး30နဲ့တဘုံရှိတယ်ဘယ်လောက်ရှိ30နဲ့တဘုံရှိတယ်အေး30နဲ့တဘုံရှိတယ်အဲ့ဒီ30နဲ့တဘုံထဲမှာဥပမာအားဖြင့်သေမဲ့ပုဂ္ဂိုလ်က
ငရဲကြမှာဆိုရင်အဲ့ဒီပုဂ္ဂိုလ်ကဘာမြင်တော့လို့ဆိုရင်ခွေးနှက်ကြီးတွေသူ့ကိုလိုက်တာမျိုးဒါမျိုးတွေမြင်ရတယ်နောက်ဘာတွေကိုမြင်တတ်တယ်လဲလို့ပြောရင်ငရဲအိုးတွေမြင်တယ်အဲ့ဒီထဲမှာအပူတွေနဲ့ဟပ်နေတဲ့ပုံစံတွေအဲ့ဒီပုံစံမျိုးတွေကိုမြင်ရတတ်တယ်အဲ့ဒါမျိုးမြင်ပြီးတော့တချို့ကအော်ရာဟစ်တာတွေပါမရှိဘူးလားဟေးအော်ရာဟစ်တာတွေရှိတယ်ကြဲကြပါအောင်ကူကြပါအောင်ငါ့ကိုခွေးနဲ့ကြီးလိုက်နေတယ်ဟိုးငရဲအိုးတွေကိုတွန်းချနေတယ်မိတွေကလောင်နေတယ်အဲ့ဒီပုံစံမျိုးနဲ့အော်ဟစ်ပြီးတော့နေရင်သေးကြတယ်ဘယ်သွားမှာငရဲကိုသွားမှာတဲ့အဲ့လိုဆိုတော့ငရဲကိုရောက်သွားတာဒီအကျိုးတရားအဲ့ဒီအကျိုးတရားမှာနောက်ကဘာရှိလဲအကြောင်းတရားရှိတယ်ဘာတရားရှိအကြောင်းတရားရှိအေးငရဲကြတာဒီအကျိုးငရဲကြလောက်အောင်လှုပ်ထားတာဒီပါလေအကြောင်းအဲ့လိုဆိုတော့ဘယ်လိုပုဂ္ဂိုလ်မျိုးကငရဲကြရတယ်လဲလို့ပြောရင်ဒေါသအာကြီးသူတဲ့ဘာကြီးသူအေးဒေါသကြီးရင်ဘယ်ကြရတယ်လဲအေးဒေါသကြီးရင်ဆိုတော့တချို့ကမေတ္တာနည်းနည်းမှမရှိဘူးစကားပြောလည်းပဲသိပ်ပြီးတော့ဒေါသသာပါတယ်ဒါမျိုးမရှိဘူးလားပြဒနာတစ်ခုဖြည့်ရှင်းလိုက်လေဒေါသနဲ့ပဲဒုက္ခနဲ့ဒါနဲ့ပဲဖြည့်ရှင်းနေအေးဆွေးနွေးမယ်တိုင်မင်းမယ်ညှိနှိုင်းမယ်ဒါမျိုးမရှိဘူးဒေါသသမားလှုပ်တဲ့လှုပ်ရက်ကိုကြည့်ရင်အမားနဲ့အမှန်ဘယ်ဟာများအမားများတယ်အဲ့ဒါကြောင့်အကုသို့များတာပေါ့ဟုတ်တယ်မို့လားအဲ့ဒါကြောင့်မို့ဒေါသကြီးရင်အဲ့ဒီဘုက္ကိုသိရင်ပဲရောက်တဲ့အဲ့ဒါငရဲကဲနောက်ထပ်ဘယ်ရောက်တဲ့သေးလဲလို့ပြောရင်ဒုသူရောစင်များတချို့ပုဂ္ဂိုလ်ကြတော့ဘယ်ဘုံတွေရောက်သွားလဲပြောတော့တိရစ္ဆာန်ဘုံကိုရောက်တာရှိတယ်ဘယ်ဘုံအေးဘယ်လိုပုဂ္ဂိုလ်မျိုးတွေတိရစ္ဆာန်ဘုံရောက်တတ်တယ်လဲပြောတော့လောကလူဘဝနေနေတယ်လူသာဖြစ်နေတယ်သူနေဘုံထိုင်ဘုံကတိရစ္ဆာန်ဘုံသာဖြစ်နေတယ်တိရစ္ဆာန်တို့ကိုကြည့်လိုက်လို့ရှင်ရင်စားတာရှိတယ်အိတ်တာရှိတယ်ကာမဂုံခံစားတာရှိတယ်ပြောကြည့်ပါစားတာရှိတယ်အိတ်တာရှိတယ်ကာမဂုံခံစားတာရှိတယ်ဒီတဲ့သူတို့ထူးသေးလားမထူးပါဘူးအဲ့ဒီတိုင်တိရစ္ဆာန်ဘဝလူသားဖြစ်ပေမဲ့သူ့ရဲ့လုံပုံကံမှာအဲ့ဒီတိုင်နဲ့တနေ့လာလဲစားတယ်အိတ်တယ်ကာမဂုံခံစားတယ်နောက်လဲဒီတိုင်နောက်လဲဒီတိုင်ဘာမှထူးထူးခြားခြားလှုပ်သွားတာလည်းမရှိဘူးထူးထူးခြားခြားသိအောင်ကြိုးစားသွားတယ်ဆိုတာလည်းမရှိဘူးဒီတိုင်းပဲနေပြီးတော့ဘာသာရေးနဲ့လည်းဝေးတယ်ဓမ္မသမားတွေမရှိဘူးလားမရှိပါဘူးအေးဓမ္မသမားတွေရှိအဲ့ဒီပုဂ္ဂိုလ်မျိုးကြတော့တို့သူတော်စင်များသိရင်ပဲရောက်တတ်တိရစ္ဆာန်ဘုံဌာနကိုရောက်တတ်တယ်ခြုံပြောရင်တော့မောဟအာကြီးရင်တိရစ္ဆာန်ဘုံရောက်တတ်တယ်တဲ့ပြောကြည့်ပါမောဟအာကြီးရင်တိရစ္ဆာန်ဘုံရောက်တတ်တယ်တိရစ္ဆာန်ဘုံကိုရောက်တာကအကျိုးမောဟအာကြီးတာကအကြောင်းအကြောင်းရှိလို့အကျိုးဖြစ်သွားတာဟုတ်တယ်မို့လားအဲ့လိုဆိုတော့ငရဲတိရစ္ဆာန်နောက်တစ်ခုကပြိတ္တာတချို့ပုဂ္ဂိုလ်ကြတော့လောကလူဘဝကသေသွားလို့ရှင်ရင်ပြိတ္တာဘုံဌာနတွေရောက်ကြတယ်ဘယ်လိုပုဂ္ဂိုလ်မျိုးတွေပြိတ္တာဖြစ်တတ်တယ်လဲလို့ပြောရင်လောဘကြီးသူတဏ္ယောစဉ်ကြီးသူပြောကြည့်ပါလောဘကြီးသူတဏ္ယောစဉ်ကြီးသူချို့ကလောဘသိပ်ပြီးတော့ကြီးတယ်ပစ္စည်းကိုရှာထားတယ်ရှာထားတဲ့ပစ္စည်းကိုမပေးနိုင်မကြွေးနိုင်သူကိုယ်တိုင်လည်းမစားရက်သူတို့ကလည်းပဲအေးသူတို့ဘာတို့လည်းသုံးတာမရှိအဲ့ဒီပစ္စည်းကိုကြစ်ကြစ်ပအောင်သုံးပြီးတော့လောဘတဏ္ဏနဲ့နေတယ်။ဒါမျိုးသမားတွေမရှိဘူးလား။မရှိပါဘူး။လောဘတဏ္ဏနဲ့နေတယ်။အဲ့ဒီပုဂ္ဂိုလ်မျိုးတည်သီသီထိဖရတရားအာယုံမရဘူး။သူပစ္စည်းတွေတို့သူပိုင်ဆိုင်တာတွေကိုပဲပြန်မြင်ပြီးတော့လောဘတဏ္ဏနဲ့သေသွားတယ်။အဲ့ဒီပုဂ္ဂိုလ်ဘာဖြစ်တတ်လဲ။ကြိတ်တာဖြစ်တတ်တယ်။အင်္ဂလိပ်စာပေမှာတော့ Hungry Ghost နဲ့ဘာသာပြန်ထားတယ်နော်။ပြိတ္တာတော်တော်များများကငတ်မော့ခေါင်းမာတာများတယ်။ဗာများငတ်မော့ခေါင်းမာတာများတယ်။အေးသူ့ဝမ်းဝါရေးအတွက်
ရှာစားနေရတာနဲ့အချိန်ကုန်သွားတယ်အမြဲတမ်းဝမ်းပိုက်ကဝရတယ်ရှိရလားအဲ့ဒါမျိုးဘဝနဲ့နေရတဲ့ပြိတ္တာတွေဒုနဲ့ဒီအများကြီးရှိအဲ့ဒါကြောင့်မို့ဒီလိုဟာကျတော့ခြုံပြောရင်ဘယ်လိုပုဂ္ဂိုလ်မျိုးရောက်တတ်တယ်လဲပြောတော့လောဘတဏ္ဏအာကြည့်သူတဲ့ပြောကြည့်ပါလောဘတဏ္ဏအာကြည့်သူဘာဖြစ်တတ်လဲပြိတ္တာဖြစ်တတ်တယ်အဲ့လိုဆိုတော့သုံးမျိုးရသွားပြီဟုတ်တယ်မဟုတ်လားငရေတရိသံကြိတ်တာပြီးတော့အတုရကေအတုရကေဆိုတာကျတော့ကြိတ်တာအကြီးစားပြောကြည့်ပါကြိတ်တာအကြီးစားကြိတ်တာတော်တော်များများကလူတို့နေတဲ့နေရာဝန်းကျင်မှာနေတာများတယ်ကြိတ်တာနွယ်ဝင်နေဆိုတာအခုတဆေတို့တရေတို့မှင်စာတို့ဒါမျိုးတွေမရှိဘူးလားအဲ့ဓာရီဒီဘယ်အနွယ်ဝင်နေလဲကြိတ်တာနွယ်ဝင်နေအတုရကေကြတော့လူနန်းနီးရင်သိပ်မနေပဲနဲ့ဘယ်လိုနေရာတွေနေတတ်တယ်လဲပြောတော့တောထူထူထက်ထက်ရှိရင်နေတတ်တယ်တောင်ကုန်းတွေရှိရင်နေတတ်တယ်အဲ့ဒီပုဂ္ဂိုလ်ဒီလဲပဲဘာလို့အတုရကေဖြစ်သွားတယ်လဲလို့ပြောရင်လောဘတဏ္ဏအာကြည့်လို့တဲ့ပြောကြည့်ပါလောဘတဏ္ဏအာကြည့်လို့လောဘတဏ္ဏသိပြီးတော့အာကြည်လွန်းရင်အဲ့ဒီပုဂ္ဂိုလ်သည်ဘာဖြစ်တတ်လဲအတုရကေဖြစ်တတ်တယ်အဲ့လိုဆိုတော့ပေါင်းလိုက်ရင်ဘယ်နှမျိုးငရေတရိသံကြိတ်တာအတုရကေအဲ့ဒါကိုအပေလေးပုံနဲ့ပါလေးပုံအပေလေးပုံအပေလေးပုံလို့ပြောလိုက်ရင်အပေလို့ပြောလိုက်လို့ရှင်ဒီစကားကိုကြားလိုက်ရင်တန်ပြီးခေါင်းမရှင်းနိုင်ဘူးဘာလို့လဲပြောရင်အပေဆိုတဲ့စကားဒီမြန်မာစကားစစ်စစ်မဟုတ်ဘူးပါဠိကနေသက်သင်းလာတဲ့ပါဠိတ္တဩဟာရဘာဩဟာရပါဠိတ္တဩဟာရအေးပါဠိတ္တဩဟာရအဲ့ဒီအပေဆိုတာကအနဲ့ပါယနဲ့ကိုတွဲထားတာပါယကချမ်းသာအကမရှိတာချမ်းသာမရှိတဲ့နေရာပြောကြည့်ပါချမ်းသာမရှိတဲ့နေရာအပေဘုံကိုကြသွားရင်အပေလေးဘုံကိုရောက်သွားရင်ဘယ်ဘုံမှချမ်းသာတာမရှိဘူးတဲ့ဟုတ်တယ်မို့လားအဲ့ဒါကြောင့်မို့တို့သူတော်စင်များလူဘဝကနေအပေကိုမဆင်းနိုင်ဘူးလားဆင်းနိုင်တယ်ဘယ်လိုပုဂ္ဂိုလ်မျိုးတွေဆင်းတတ်တယ်လဲပြောရင်လောဘတမာတွေဒေါသတမာတွေမောဟတမာတွေအဲ့ဒီဘုံတွေဆင်းတာမရှိဘူးလားအဲ့ဒါကြောင့်မို့တို့သူတော်စင်များလူရည်လို့ဖြစ်တဲ့ခိုက်တံလေးဒီဘဝလေးမှာကောင်းကောင်းနေဖို့မလိုဘူးလားအေးအဲ့ဒီတိုင်ကောင်းကောင်းနေရင်အခုကောင်းရင်နောင်ကောင်းလိမ့်မယ်ပြောကြည့်ပါအခုကောင်းရင်နောင်ကောင်းလိမ့်ပစ္စုပန်မှတို့မကောင်းရင်အနာဂတ်ကောင်းနိုင်လေလားအဲမကောင်းနိုင်တော့အဲ့ဒါကြောင့်မို့ကောင်းကောင်းလေးနေမယ်ဆိုရင်တော့အဲ့ဒီပုဂ္ဂိုလ်သည်ဂတိနမိတ်ထင်တဲ့နေရာမှာလူပုံလူဌာနကိုသူပြန်မြင်တာရှိတယ်ဘာကိုပြန်မြင်တာအေးသေကဏီရောက်တဲ့အခါကျတော့သူ့ရဲ့ဆွေမျိုးတွေကတဦးတယောက်ကိုသွားပြီးတော့ဓမ္မမွင်လဲမိတ်ဆွေတွေကပုဂ္ဂိုလ်တယောက်ကိုသွားပြီးတော့မြင်ရောင်ပြီးတော့ဒီဘဝကသေတာနဲ့ဒိုင်ငနေသေနောက်ဘဝဒိုင်ငနေပဋိသင်နေတန်းပြီးနေသွားတယ်အဲ့ဒါမျိုးဖြစ်ပြီးတော့လူသေးရင်လူပုံပြန်ရောက်တာလည်းမရှိဘူးလားအဲ့ဒါမျိုးပြန်ရောက်တာကြတော့တို့သူတော်စင်များဘယ်လိုအကြောင်းကြောင့်ဒီလူပြန်ဖြစ်နိုင်တယ်လဲလို့ပြောရင်အ ਨੇ သောကုသိုလ်နှစ်မျိုးရှိရမယ်ကုသိုလ်ဘယ်နှမျိုးဒါနကုသိုလ်နဲ့သီလကုသိုလ်တဲ့ပြောကြည့်ပါဒါနကုသိုလ်နဲ့သီလကုသိုလ်ဒါနဆိုတာတိကံစွန့်ကြဲတာကိုပြောတာတို့သူတော်စင်များရှာထားတဲ့ပစ္စည်းတက်နိုင်သမျှသူတစ်ပါးကိုတိကံနဲ့စွန့်ကြဲတယ်လှူဒန်းတယ်လှုပ်လို့မရဘူးလားအေးလှူလို့ပြောလိုက်လို့ဦးဇင်းတို့ဘုံကြီးရန်ကြီးတယ်လှူခိုင်းတယ်လို့တော့မထင်လိုက်နဲ့တို့သူတော်စင်များလှူလှူခြင်းလည်းပဲလှူလို့မရဘူးလားအေးဒီတီလုံးမှနေကြတဲ့ပုဂ္ဂိုလ်ဒီဒီတလုံးရွာကြီးပွားဖို့တုတ်တက်ဖို့ကျန်တဲ့ပုဂ္ဂိုလ်ကိုနေတဲ့ရွာလေးတွတ်တက်ဖို့ကြီးပွားဖို့တို့သူတော်စင်များတက်နေတယ်များလှူဒန်းလို့မရဘူးလားအေးဦးဇင်းတို့ရဲ့နောက်ကနေလာကြတဲ့ new z တဲ့ new generation တွေပေါ့အဲ့ဒီ new z တွေနဲ့ပတ်သက်ပြီးတော့တကယ် educated person တွေဖြစ်အောင်စ
စာတက်ပြီးတဲ့ပုဂ္ဂိုလ်ကြီးဖြစ်လာအောင်ဒုသူရစင်တို့ငွေကြီးတက်နိုင်တဲ့ပုဂ္ဂိုလ်ကတက်နိုင်တယ်များဝိုင်းဝန်းပံ့ပိုးလို့မရဘူးလားမရပါဘူးခင်ဗျာအဲ့ဒါမျိုးလူတန်းလေးပဲမလုပ်တာလေဒါနလုပ်တာပဲဟုတ်တယ်မို့လားအဲ့ဒါကြောင့်ဒါနလုပ်တဲ့ဆိုတဲ့နေရာမှာကိုကနေပြီးတော့လူလူချင်းလည်းပေးလို့ရတယ်ကိုကနေသာသနာဝန်ထမ်းကိုပေးလည်းပဲရတယ်ကိုယ်ကနေတရိစ္ဆာန်လေးတွေကိုကျွေးမွေးလည်းမရဘူးလားမရပါဘူးခင်ဗျာအဲ့ဒီဒါနကုသိုလ်ကိုရနိုင်မှမရစီပူထားဖို့လှုပ်ထားဖို့မလိုဘူးလားမလိုပါဘူးခင်ဗျာဒါနမရှိသူသည်တန်တရာကျင်လေတဲ့နေရာမှာပေးခြင်းကျွေးခြင်းတဲ့လူမရှိဘူးအဲ့ဒီပုဂ္ဂိုလ်ရောက်လာရင်ကိုကစားနေရင်တောင်သူဝင်လာရင်ကျွေးရမှာမွေးရမှာကြောက်သွားပြီးတော့ဟိုဖို့ဒီသိဒါမျိုးဖြစ်သွားတတ်တယ်ဘာမပါရင်ဒါနပါမလာရင်လူတဲ့သူတဲ့ရောက်လို့ရှင်တဲ့သူတစ်ပါးတွေတော့ချင်းချင်းပြောကြဆိုကြခင်ခင်မင်းမင်းရည်ရည်မောမောနဲ့သူတို့ဘာသာသူပြောနေသူရောက်သွားအတန်တိတ်သွားတယ်နော်သူဝင်စကားပြောမှကိုကြောက်တယ်ဒါမျိုးဖြစ်သွားတာတွေမရှိဘူးလားဟေးအဲ့ဒီပုဂ္ဂိုလ်မျိုးကြတော့ဒါနမပါခဲ့တဲ့အတွက်ကြောင့်တန်တရာမှာဒုက္ခတွေမရောက်ဘူးလားအဲ့လောက်ကြီးဖြစ်တဲ့ဈေးဆိုင်လေးဖွင့်ထားလဲပဲဒါနပါတဲ့ပုဂ္ဂိုလ်ရဲ့ဈေးဆိုင်နဲ့ဒါနမပါတဲ့ပုဂ္ဂိုလ်ရဲ့ဈေးဆိုင်မတူဘူးပစ္စည်းစုံနာခြင်းလဲအတူတူပဲဈေးလဲအတူတူပဲဒါပေမဲ့ဒါနပါတဲ့ပုဂ္ဂိုလ်ရဲ့ဈေးမှာပဲပို့ပြီးတော့ဝယ်နေတာတွေများတယ်အဲ့ဒါကြောင့်ဒါနဟာအရေးကြီးသလားမကြီးဘူးလားအဲ့ဒါကြောင့်ခွန်ကြီးဝတ်ထားလဲဒါနလုပ်ဖို့လိုတယ်လောကလူသားဘဝနဲ့နေလဲဒါနလုပ်ဖို့မလိုဘူးလားအဲ့ဒါကြောင့်လူပြန်ဖြစ်တယ်ဆိုတာတိဒါနကုသိုလ်ရှိလို့ပါရှိလို့နောက်နံပါတ်နှစ်ကသီလကုသိုလ်ရှိလို့တဲ့ပါရှိလို့အေးသီလဆိုတာကလူသားဆိုရင်တော့၅ပါးသီလပေါ့ဟုတ်တယ်မို့လားယဟန်ဆိုရင်228သွဲသူ့သီလနဲ့သူမရှိဘူးလားအဲ့လိုဆိုတော့သီလထိန်းနေထိန်းနေဆိုတာဘာလုတ်တာကိုသီလထိန်းနေပြောတာလဲဆိုရင်သီလထိန်းနေဆိုတာသမာဒာနလုပ်ငန်းလုပ်တာတဲ့ဘာလုတ်တာသမာဒာနလုပ်ငန်းလုပ်တာသမာဒာနဆိုတာပါဠိစကားမြန်မာလိုပြောရင်ကောင်းစွာထားခြင်းတဲ့ပြောကြည့်ပါကောင်းစွာထားခြင်းဘာကိုကောင်းစွာထားတဲ့အလုပ်လဲလို့ပြောရင်ကာယကံကိုကောင်းစွာထားခြင်းဝစီကံကိုကောင်းစွာထားခြင်းပြောကြည့်ပါကာယကံကိုကောင်းစွာထားခြင်းဝစီကံကိုကောင်းစွာထားခြင်းကောင်းစွာထားတယ်ဆိုတာဘယ်လိုထားတာလဲလို့ပြောရင်စီးနဲ့ကန်းနဲ့နေတာကိုပြောတာပြောကြည့်ပါစီးနဲ့ကန်းနဲ့နေတာကိုပြောတာအဲ့လိုဆိုတော့သီလရှိရင်စီကံရှိတယ်သီလမရှိရင်စီကံမရှိဘူးပြောကြည့်ပါသီလမရှိရင်စီကံမရှိဘူး။သီလမရှိတဲ့ပုဂ္ဂိုလ်ကြီးကြီးတဲ့များကုန်ရင်လူလိမ်တွေလည်းအများကြီးပေါ်ထွက်လာလိမ့်မယ်။တက်တက်ဖြတ်တဲ့ညင်ပန်းနှိပ်စက်တဲ့ပုဂ္ဂိုလ်တွေလည်းအများကြီးပေါ်ထွက်လာလိမ့်မယ်။အေးခိုးတဲ့ပုဂ္ဂိုလ်၊သူတော်ဘာသာမယားပြစ်မှားစော်ကားတဲ့ပုဂ္ဂိုလ်၊အေးတောက်စားတဲ့ပုဂ္ဂိုလ်၊စကားကြင်ကြံထန်ထန်ပြောတဲ့ပုဂ္ဂိုလ်တွေလောကမှာအများကြီးပေါ်ထွန်းလာလိမ့်မယ်။ဘာမရှိရင်အဲ့ဒါကြောင့်သီလဟာရည်ကြည်သလားမကြည်ဘူးလားဒါနမလုပ်တာကြတော့ကိုယ်ပဲတဏ္ဍာမှာဆင်းရဲတယ်သီလမရှိတာကြတော့ကိုယ့်ကိုယ်ကိုလည်းဒုက္ခပေးတယ်ပတ်ဝန်းကျင်ကိုလည်းဒုက္ခပေးတယ်အဲ့ဒါကြောင့်တို့သူတော်စင်များတဏ္ဍာမှာလူပြန်ဖြစ်ဖို့ဆိုရင်နှစ်မျိုးရှိရမယ်တဲ့ဘယ်နှမျိုးရှိရဒါနကုသိုလ်နဲ့သီလကုသိုလ်ပြောကြည့်ပါဒါနကုသိုလ်နဲ့သီလကုသိုလ်အေးဘယ်နှမျိုးရှိရအေးအဲ့ဒီနှစ်မျိုးရှိဖို့လိုတယ်ဒီနှစ်မျိုးရှိရင်အဲ့ဒီပုဂ္ဂိုလ်ဟာလူပြန်ဖြစ်နိုင်တယ်တဲ့ဘာပြန်ဖြစ်နိုင်အဲ့လိုဆိုတော့အပေက၄ဘုံလူဘုံက၃ဘုံဆိုတော့၅ဘုံရသွားဟုတ်တယ်မို့လားကဲနောက်ထပ်တစ်မျိုးကျတော့လူဘဝကနေဘယ်ကိုသွားနိုင်တယ်လဲဆိုတော့နတ်ပြည်ကိုသွားနိုင်တယ်တဲ့ဘယ်သွားနိုင်အေးနတ်သားဖြစ်မဲ့ပုဂ္ဂိုလ်မျိုးနတ်သမီးဖြစ်မဲ့ပုဂ္ဂိုလ်မျိုးကြတော့သေဆုံးကံဤလေးမှာထူးထူးခြားခြားတွေဖြစ်တာများတယ်သူသေဆုံးကံဤမှာလှမ်းမြင်တာကမမြင်ဘူးတဲ့အဆောက်အဦတွေ
မမြင်ဘူးတဲ့လှလပပအသုံးဆောင်မျိုးတွေတွေ့ပြီးတော့ပြုံးပြီးတော့တီတီငိမ့်ငိမ့်လေးနဲ့သိဆုံးသွားရင်အဲ့ဒီပုဂ္ဂိုလ်ဒီဘာဖြစ်တဲ့နတ်ဖြစ်တဲ့တဲ့အဲ့ဒီနတ်ကတို့သူတော်စင်များ6ထက်ရှိတာဇတုမာရေတာဝရိန်သာယာမာတုတိတာနေမာနရတိပရနေမိတဝတဝတိတဲ့ဘယ်လောက်ရှိလဲဘယ်နှပုံရှိလဲအေးအဲ့ဒီဘုံဌာနတွေရောက်တာတွေလည်းမရှိဘူးလားအဲ့ဒါမျိုးဘုံဌာနတွေရောက်တာလည်းရှိတယ်အဲ့ဒီဘုံဌာနတွေရောက်ဖို့ရာကြတော့အဲ့ဒီပုဂ္ဂိုလ်ဟာအနည်းဆုံးသူလည်းပဲနှစ်မျိုးပါရမယ်ဒါနကုသိုလ်နဲ့သီလကုသိုလ်တဲ့ပြောကြည့်ပါဘယ်နှမျိုးပါရအနည်းဆုံးအဲ့ဒီနှစ်မျိုးပါမှဘာပြန်ဖြစ်နိုင်တာလဲအေးနတ်ပြန်ဖြစ်နိုင်တယ်လူပြန်ဖြစ်နိုင်တယ်ဟုတ်တယ်မလားအဲ့လိုဆိုတော့နတ်ကြီးက6ထက်ခုနပြောခဲ့တာက5ဘုံဆိုတော့ပေါင်းလိုက်တော့ဘယ်လောက်ရ7ရတယ်အဲ့ဒါကိုကာမ7ဘုံနဲ့ပြောကြည့်ပါဦးအဲ့လိုဆိုတော့သူ့အကြောင်းနဲ့သူ့အကျိုးပြောကြည့်ပါဦးသူ့အကြောင်းနဲ့သူ့အကျိုးအကြောင်းကောင်းခဲ့တဲ့ပုဂ္ဂိုလ်ကအကျိုးကောင်းညာအကြောင်းမကောင်းတဲ့ပုဂ္ဂိုလ်ကအကျိုးလည်းမကောင်းဘူးဆိုတာကိုတို့သူတော်စင်များကြကြနာနာသူရောကိုရောနားလည်ဖို့မလိုဘူးလားအေးနောက်လူဘဝကနေဘာဘာဖြစ်နိုင်သေးလဲပြောတော့ဗျံမာဖြစ်နိုင်တယ်တဲ့ဘာဖြစ်နိုင်အေးဗျံမာကြတော့နတ်ထက်ပို့ပြီးတော့ဘဝစင်တန်းမြင့်တဲ့ပုဂ္ဂိုလ်တွေအဲ့ဒီမြန်မာဖြစ်တာကြတော့မြန်မာပေါင်းဘလောက်ဖြစ်နိုင်တယ်လဲပြောတော့20ဖြစ်နိုင်တယ်တဲ့ဘလောက်ဖြစ်နိုင်မြန်မာဘလောက်တယ်လဲမြန်မာပေါင်း20ကိုရောက်နိုင်တယ်တဲ့အဲ့ဒီမြန်မာပေါင်းကိုရောက်ဖို့ရာကြတော့အဲ့ဒီပုဂ္ဂိုလ်ကဒါနကုသိုလ်သီလကုသိုလ်နဲ့ပင်မရတော့ဘူးဘာဝနာကုသိုလ်ပါရမယ်တဲ့ဘာကုသိုလ်ကြွကြည့်ပါဦးဘာကုသိုလ်ဒီနေရာမှာဘာဝနာဆိုတာလေးကိုတို့သူတော်စင်များရှင်းရှင်းလင်းလင်းမှတ်သားထားရမယ်ဘာဝနာဆိုတာမြန်မာလိုပြောတော့ပွားများခြင်းဘာလို့ခြင်းပွားများခြင်းတနည်းအားဖြင့်ပြောရင်ချက်ခါချက်ခါပြုလုပ်ခြင်းပြောကြည့်ပါချက်ခါချက်ခါပြုလုပ်ခြင်းကျိန်ဖန်များစွာချက်ခါချက်ခါလုပ်နေတာကိုဘာဝနာလို့ပြောတယ်အဲ့ဒီဘာဝနာနှစ်မျိုးရှိတယ်ဘယ်နှမျိုးနှစ်မျိုးရှိတယ်သမထဘာဝနာနဲ့ဝိပဿနာဘာဝနာပြောကြည့်ပါသမထဘာဝနာနဲ့ဝိပဿနာဘာဝနာဘယ်နှမျိုးလဲအေးနှစ်မျိုးရှိတယ်အဲ့ဒီနှစ်မျိုးကိုလည်းတို့သူတော်စင်များမှတ်သားထားရမယ်သမထဘာဝနာသည်ဗုဒ္ဓဘုရားရှင်မပေါ်ခင်ကတည်းကရှိတာပြောကြည့်ပါသမထဘာဝနာကဗုဒ္ဓဘုရားရှင်မပေါ်ခင်ကတည်းကကွင့်တော်မမူခင်ကတည်းကရှိတဲ့စနစ်ဘုရားပေါ်ပေါက်လာမှပေါ်လာတဲ့စနစ်ကဝိပဿနာစနစ်ဘာစနစ်ဝိပဿနာစနစ်အဲ့လို့ဆိုတော့ဘာဝနာဘယ်နှမျိုးနှစ်မျိုးသမထဘာဝနာနဲ့ဝိပဿနာဘာဝနာအဲ့ဒီသမထကဖျားမပေါ်ခင်ကရှိတယ်ဝိပဿနာကဖျားပေါ်လာမှရှိတယ်ဒီလမ်းစဉ်နှစ်ရက်မှာနောက်ဆုံးပန်းတိုင်နေလေမတူကြဘူးသမထဘာဝနာရဲ့ပန်းတိုင်ကဇံရဖို့ပါရဖို့ဇံရဖို့ဝိပဿနာဘာဝနာရဲ့ပန်းတိုင်ကအရိယာဖြစ်ဖို့ဘာဖြစ်ဖို့အဲ့လိုဆိုတော့ဝိပဿနာလမ်းစဉ်မှမလုပ်ရင်အဲ့ဒီပုဂ္ဂိုလ်သည်အရိယာဖြစ်ပါမလားဖြစ်ပါပါဘုရားအေးအခုဒီမှာကျတော့ဗျံမာဖြစ်တာကျတော့ဝိပဿနာလုပ်လို့မဟုတ်ဘူးတမထဘာဝနာလုပ်လို့ဖြစ်တာဘာဘာဝနာအဲ့လိုဆိုတော့တမထဘာဝနာဆိုတာဘာလဲလို့သိဖို့လိုတယ်ပေါ့တမထဘာဝနာဆိုတာတမထဆိုတာပါဠိစကားမြန်မာလိုပြောရင်တော့ငြိမ်းအေးစေတာဘာလို့တာ
ဘာတွေကိုငြိမ့်အေးစေတယ်လဲလို့ပြောရင်နိဝရဏတရားတွေကိုငြိမ့်စေတယ်ပြောကြည့်ပါဦးအေးအဲ့ဒီနိဝရဏဆိုတာကျတော့ပါဠိစကားမြန်မာလိုပြောလို့ရှင်ရင်အပိတ်အပင်အတာအစီဗါတယ်လေအပိတ်အပင်အတာစီဘာတွေကိုပိတ်တယ်လဲဘာတွေကိုတားစီတယ်လဲလို့ပြောရင်ကုသိုလ်တွေကိုတားစီတာဘာတွေကိုတားစီတာဟဲ့အဲ့ဒီတားစီတဲ့တရားတွေကဘာတွေလဲလို့ပြောရင်နံပါတ်1ကကာမဂုဏ်နဲ့ပတ်သက်တဲ့သံဓာပြောကြည့်ပါဦးအေးအဲ့ဒီကာမဂုဏ်နဲ့ပတ်သက်တဲ့သံဓာတွေနောက်နံပါတ်2ကဒေါသတရားတွေဘာတရားတွေနောက်တစ်ခုကကုသိုလ်လုပ်ငန်းလုပ်ရမှာကိုတွန့်ဆုတ်နေမှုတွေပြောကြည့်ပါကုသိုလ်လုပ်ငန်းလုပ်ရမှာကိုတွန့်ဆုတ်နေမှုတွေနောက်ထပ်ကျတော့စိတ်ပြန့်လွင့်နေတာတွေပြောကြည့်ပါစိတ်ပြန့်လွင့်နေတာတွေနောက်တစ်မျိုးကကျတော့စိုးရိမ်စိတ်တွေများနေတာဗါတယ်လေစိုးရိမ်စိတ်တွေများနေတာနောက်တစ်မျိုးကျတော့သံတရားတွေဖြစ်နေတာတဲ့ဗါတွေဖြစ်နေတာဒါကမြန်မာလိုပြောပြတာစာပေမှာတော့ကာမိသန္ဓနိဝရဏဗျာပါဒနိဝရဏဌိနမိတ်ဓာနိဝရဏဩဒိသဂုတ်ကုသနိဝရဏဝိသိကိစ္ဆာနိဝရဏလို့ဒါမျိုးနိဝရဏတွေမရှိဘူးလားအေးအဲ့ဒီနိဝရဏတရားတွေဒီတရားတွေရှိနေတဲ့ပုဂ္ဂိုလ်တောင်းကျမ်းနေတဲ့ပုဂ္ဂိုလ်သည်ကုသိုလ်မလုပ်ဖြစ်ဘူးတဲ့ဘာမလုပ်ဖြစ်ဘူးအေးအဲ့ဒီပုဂ္ဂိုလ်မျိုးဒီဒါနဘွဲလဲလွဲတာပဲသီလဘွဲလဲလွဲတာပဲတရားလုပ်တဲ့ဘွဲလဲလွဲတာပဲဘယ်ပွဲမှအဲ့ဒီပုဂ္ဂိုလ်မပါဘူးတို့သူတော်စင်များဒီကိုလာတရားနာတာကိုပဲကြည်ကြည်ပေါ့အကုန်နာနိုင်ရဲ့လားအကုန်မနာနိုင်ဘူးနော်မူရင်းစိတ်လေးတွေထက်သန်တဲ့ပုဂ္ဂိုလ်ကတော့ရောက်လာကြတာထက်သန်မှုမရှိတဲ့ပုဂ္ဂိုလ်ကတော့သူကအလုရှိသေးတယ်သွားနိုင်ကြအောင်သူကဘယ်သွားရအောင်မှာမို့မနဲ့စိုးစိုးထားရအောင်မှာမို့ဘယ်လိုဘာနဲ့ဒါမျိုးအကြောင်းပြတာမရှိဘူးလားအေးထင်ကောင်းထင်နေလိမ့်မယ်ပေါ့ဒီလုပ်ငန်းนี่လက်ပြန်လုပ်ပြီးပြီးပြီလို့ထင်ကောင်းထင်နေမယ်ပြီးရဲ့လားလက်ပြန်လဲလုပ်နေရအောင်မှာတပတ်ခါလဲလုပ်နေရအောင်မှာဟုတ်မသိမချင်းလုပ်နေရအောင်မှာသိကြတယ်အဲ့ဒါကြောင့်မို့တရားဆိုတာကို့ဘဝလေးအသက်ကလည်းထင်ရှားရှိတော့ဒီလိုပွဲလေးတွေနဲ့လည်းတွေ့ကြုံတော့တို့သူတော်စင်များတက်နိုင်တယ်မြတ်ယူထားဖို့လှုပ်ထားဖို့လိုသလားမလိုဘူးလားဟင်လိုတယ်ဟိုအကြောင်းပြဒီအကြောင်းပြနဲ့နေရင်တန်တရာမှာနောက်ကျပြန်ခဲ့မယ်ဒီဘဝကြည့်လိုက်ရင်တော့ तू ကအိမ်လုံငန်းလုပ်ပြီးဒီဘက်ကပုဂ္ဂိုလ်ကတရားပွဲလာလိုက်တယ်ဆိုတော့အိမ်လုပ်ငန်းလုပ်တဲ့ပုဂ္ဂိုလ်ကတာနေခဲ့တယ်လို့ထင်ကောင်းထင်လိမ့်မယ်တို့သူတော်စင်များတကယ်တမ်းကျတော့တခြားစီပဲတို့သူတော်စင်တို့ရသွားတဲ့ဘဟုတုတ္တသူအိမ်မှာလုပ်ထားတဲ့လုပ်ငန်းနဲ့ရှင်ပြီးတော့တန်ဖိုးဖြတ်ကြည့်တန်ဖိုးချင်းတူရဲ့လားတူပါဘူးတခြားစီဖြစ်သွားတို့သူတော်စင်တို့ကတရားတပွဲကိုကြက်ကြက်နန်းနာနာထားလိုက်တန်တရာအတွက်ပါပြင်ဆင်တာဘာအတွက်ပါဒီဘဝအတွက်တည်းဟုတ်ရဲ့လားဟုတ်ပါဘူးဒီဘဝအတွက်တည်းမဟုတ်ဘူးအဲ့ဒါကြောင့်မို့လူတကူဆိုတာရနေတဲ့ခန္ဓာကိုအသုံးချတတ်ဖို့တော့လိုတယ်ပေါ့ဟုတ်တယ်မို့လားဟုတ်ပါဘူးအေးအဲ့ဒီမျိုးအသုံးချတာချင်းကွာလေလေဘဝကလည်းကွာသွားလေလေဖြစ်တတ်တယ်ခုဥစဉ်တို့ဘဝနဲ့ခုတကာကြီးတွေရဲ့ဘဝအမျိုးသားဘဝကိုပဲကြီးကြီးပေါ့အမျိုးသားဘဝရတာချင်းတူသလားမတူဘူးလားအေးအမျိုးသားဘဝသူလဲအမျိုးသားကိုလဲအမျိုးသားဒါမျိုးဖြစ်နေပေမဲ့ဘုံကြီးဝဲနိုင်သူမဝဲနိုင်သူအများကြီးကြွာသွားတယ်ဟုတ်တယ်မို့လားအေးတို့သူတို့စင်များလောကလူဘဝနေခဲ့လောကလူဘဝအမျိုးသားရတာမှန်တယ်ဒီဘဝမျိုးရတာမှန်တယ်ဒါပေမဲ့လူဘဝမှာနေခဲ့နေခဲ့တော့ဒီတိုင်းမဟုတ်ဘူးနောက်ထပ်တဒုက္ခရှာပြီးတော့အိမ်အောင်ကြတာမရှိဘူးလားကိုကိုယ်တိုင်ကတဒုက္ခနောက်ထပ်ဒုက္ခတစ်ခုရှာတော့ဘယ်နှဒုက္ခနှစ်ဒုက္ခပေါင်းလိုက်တာသုံးဒုက္ခဖြစ်လာတယ်ဟုတ်တယ်မို့လားလေးဒုက္ခငါးဒုက္ခတွေဖြစ်လာတာမရှိဘူးလားမရှိပါဘူးအဲ့ဒါကြောင့်မို့တို့သူတော်စင်များက
ဇနီးမယားသိလို့ကြရတဲ့မျက်ရည်ဖြစ်လေအောင်မယ်ဟုတ်တယ်မို့လားမှန်ပါဘူးဦးဇင်းတို့ဘုန်းကြီးမျက်ရည်ကြရရှိလားမရှိပါဘူးဇနီးသိလို့မျက်ရည်ကြရအကြောင်းမရှိဘူးအေးပေါင်းဆက်ထားတာမရှိတဲ့အတွက်ကြောင့်မွေးဖွားထားတဲ့သာသမီရောရှိလားမရှိတဲ့အတွက်ကြောင့်ကိုသားသမီးအတွက်ပူရတဲ့ဒုက္ခတွေရှိသေးလားမရှိပါဘူးဗျာဒါတရားတို့တရားမြတ်ရာသေးတာမဟုတ်ဘူးလောလောဆယ်လေးကတော်တော်သားနေပြီဟုတ်တယ်မို့လားကဲနောက်တစ်ခုကကုသိုလ်ကောင်းမှုတစ်ခုလှုပ်ခြင်းတယ်ဦးဇင်းတို့လက်ထဲမှာရှိထားတဲ့ငွေကြေးကြိုက်တဲ့ချိန်ကြိုက်တဲ့ကုသိုလ်လှုပ်လို့မရဘူးလားမရပါဘူးဗျာတို့သူတော်စင်မြတ်လှုပ်ရဲလားမရပါဘူးဗျာတစ်ခုလှုပ်မယ်ဆိုတိုင်ပင်မှရတာဘာလေးတော့လှုပ်ကြရအောင်လားအဲအဲ့ဒါကိုပဲဟိုဘက်ကကန့်ွက်မဲများသွားရင်မရတော့ဘူးဟုတ်တယ်မို့လားအေးအဲ့ဒါမျိုးဘဝချင်းကပစ္စုပန်မှာကအများကြီးกว่าတာမရှိဘူးလားမရှိပါဘူးအဲ့ဒါကြောင့်မို့ပါရမီဆိုတာတဘဝမှာနင်းနေတဘဝမှာနင်းနေနဲ့ဖြည့်ဆည်းဖို့မလိုဘူးလားမလိုပါဘူးကဲဦးဇင်းတို့ဘုန်းကြီးဘဝနေကြတာချင်းလည်းပဲกว่าသွားပြန်တယ်တို့သူတော်စင်တို့ကြီးရွာကိုဒီမှာသီလုံးဆရာတော်ကြီးရန်နာလို့နာမည်ကြီးတာမရှိဘူးလားဦးဇင်းတို့ရဟန္တာလို့နာမည်ကြီးတာရှိလားမရှိပါဘူးပါရမီချင်းกว่าနေတာဟုတ်တယ်မို့လားအဲနောက်ဦးဇင်းတို့ဘုန်းကြီးဝေထားတာချင်းအတူတူပဲဟောချို့ဆရာတော်ကသာသနာပေါင်ရောက်တယ်ပိဋကတ်သုံးပုံကိုနော်ဒေါင်းဒေါင်းကြီးပဲတရောတော်နဲ့အကုန်ပြန်ပြီးတော့တိပိဋကတ်ဝေဒစိတ်ရသွားတယ်မရှိဘူးလားမရှိပါဘူးဦးဇင်းတို့ရလားမရှိပါဘူးဘုန်းကြီးချင်းလည်းပဲအဲ့လိုกว่าသေးတယ်ဟုတ်တယ်မို့လားဆိုလိုချင်တာကတဘဝနဲ့တဘဝကွာပုံလေးတွေကိုပြောတာပါဟုတ်လားနော်အဲဒါကြောင့်ကိုရတဲ့ဘဝဘယ်လိုဘဝမျိုးပဲဖြစ်ဖြစ်တရားနဲ့ပတ်သက်ပြီးတော့ပါရမီဖြည့်ဖို့လိုသလားမလိုဘူးလားလိုပါဘူးဗျာအသိဉာဏ်ရင့်လေးလေးဆုံးဖြတ်ချက်ကကြောင်းသွားလေးလေးပဲဟုတ်တယ်မို့လားအသိဉာဏ်ရင့်ကျက်တဲ့ပုဂ္ဂိုလ်ရဲ့စဉ်းစားပုံနဲ့အသိဉာဏ်နှုတ်နေသေးတဲ့ပုဂ္ဂိုလ်ရဲ့စဉ်းစားပုံကွာသလားမကွာဘူးလားလိုပါဘူးဗျာအများကြီးကွာသွားအဲ့ဒါကြောင့်ဘဝခန္ဓာရတဲ့ခိုက်တဲ့အခုကောင်းမှနောင်ကောင်းမှပြောကြည့်ပါအခုကောင်းမှနောင်ကောင်းမှအဲ့ဒါကြောင့်အခုကောင်းအောင်ပြင်ဆင်ဖို့မလိုဘူးလားမလိုပါဘူးအဲ့ဒါကြောင့်လောကလူဘဝကနေမြန်မာဖြစ်ချင်အောင်ရတယ်ဒုသူတော်အစဉ်များထိုင်အော်နေလို့တော့ရရဲ့လားမရပါဘူးဗျာသမထဘာဝနာပွားများရမယ်သမထဘာဝနာဆိုတာဒုသူတော်အစဉ်များသိပြီလားနော်40တောင်ရှိတာစနစ်ပေါင်းဘယ်လောက်ရှိတာ40တောင်ရှိတာเนาะဒီထဲမှာအနုတ္တိ10ပါးဆိုရင်ဥပမာဗုဒ္ဓအနုတ္တိဆိုရင်ဘုရားဂုံတော်နဲ့ပတ်သက်ပြီးတော့မပြတ်အောင်မိတာကိုဗုဒ္ဓအနုတ္တိဘာအနုတ္တိအရဟံတမ္မာတံဗုဒ္ဓောဝိဇ္ဇာစရဏသံပန္နောသုခတောလောကဝိတုအနုတ္တရောပုရိသဓမ္မသာရတိသတ္ထာဒေဝမနုဿာနံဘုဒ္ဓောဘဂဝါဖြည်းဖြည်းလေးပွားလို့မရဘူးလားအေးတို့သူတော်စင်များဘုန်းကြီးသားတွေရွတ်ကြဖတ်ကြပူဇော်ကြတဲ့နန်းမှာပီပီသသရွတ်ဖို့လိုတယ်ပေါ့နော်တချို့ကဂုံတော်ပွားနေတာတော့မှန်တယ်ပရိစိတ်နေတာတော့မှန်တယ်သူပရိကြည်ရတာတော်တော်ကိုမောနေဟုတ်လားနော်ဒါမျိုးတွေမရှိဘူးလားအေးဘယ်လိုလုံးတော့မသိဘူးနော်လက်ကတော့အကုန်တန်းစီနေတာပဲเนาะဒါမျိုးတွေမရှိဘူးလားစိတ်တာတော့မှန်တယ်ဒီခါလေးကျတော့လက်ကတော့စိတ်နေတာဟိုကြီးဒီကြီးဟိုလိုဟိုကလေးကမင်းငါပြောတာမသွားသေးဘူးလားမင်းဟိုကပြုတ်ကြတော့မှမင်းဟိုကပါလက်ကတော့စိတ်ပြက်ပဲဒါမျိုးတွေမရှိဘူးလားအဲ့ဒါကျတော့စိတ်တာတော့ကောင်းပါတယ်ဒါပေမဲ့သိထိရောက်မယ်မထင်ဘူးဟုတ်လားဘယ်လိုလေးစိတ်တာကကိုကောင်းတယ်ဆိုတော့စိတ်ပရိလေးတလုံးစိတ်နိုင်လေပဲအရဟံမအားသေးချထားလိုက်ဟုတ်တယ်မလားတလုံးပဲဟုတ်လားတလုံးဘယ်တော့တော့အားမှာပါဟုတ်တယ်မလားအရဟံတလုံးတော့အားရမလားဟင်အရဟံဆိုအဲ့လောက်သိပြီးတော့ချထားပြောစရာရှိတာပြောနော်အေးသွားလို့ချင်းပြန်ကင်ပြီးတော့အရဟံပြန်စိတ်ပေါ့ဟုတ်တယ်မလားအဲ့ရမျိုးလေးလုတ်ဖို့လိုတယ်ပေါ့ချို့သွားပြီးတော့ကြည်လိုက်ဟာစိတ်တော့စိတ်တာပဲအရဟံရာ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 နော်အဲ့လောက်ဖြစ်နေတဲ့အခါကျတော့လည်းပဲတို့သူတော်စင်များဘလောက်ပဲဒီပရိပတ်ရည်များများတမာရီဝင်မယ်မထင်ဘူးဟုတ်လားအဲ့ဒါကြောင့်မို့ပြီးပြီးပြင်းပြင်းလေးဆိုပြီးတော့စိတ်ဖို့မလိုဘူးလားအေးအဲ့ဒါမျိုးလေးဂုံတော်လေးတွေတို့သူတော်စင်များပွားရင်လည်းတကယ်ငြိမ်းအေးတာသိကြတယ်ဟုတ်တယ်မို့လားဂုံတော်လေးတွေကိုမနှက်စောစောမှာပွား
နော်အိယာထပွားကြည့်လိုက်အဲပြည့်စုံနန္ဒဘုရားကံသွားပြီးတော့တလုံးညင်းလေးဆိုပြီးတော့အရဟံဘုရားရှင်ကိုရောမြတ်ရဲ့မျက်နှာတော်ကြည့်ပြီးတော့ကိလေသာကင်းစင်တော်မူတဲ့ဘုရားပူဇော်ထူးကိုခံတော်မူလိုက်တဲ့ဘုရားစိတ်ွယ်ရာရက်မှတော်မကောင်းမှုကိုပြုတော်မမူတဲ့ဘုရားအဲ့လောက်ထိကြီးညိုတတ်ဖို့မလိုလားအဲ့ဒါမှအရဟံတလုံးကတန်မှုရှိမှာပေါ့ဟုတ်တယ်မို့လားအဲ့ဒါမျိုးလေးတွေရေရှည်လို့ရင်အဲ့ဒီပုဂ္ဂိုလ်သည်တဖြည်းဖြည်းနဲ့စိတ်တည်ငြိမ်လာပါလိမ့်မယ်ဘာဖြစ်လားทีใหญ่ล่ะเลยไอ้สนิทเนี่ยตั้วเลยยะธรรมะหมดยังปฐวีกไตชุจินเลยยะกว่ากไตเอ้ปฐวีกไตลงรู้สิอวัยลีตะคู่ลงอ่ะดิอวัยลีสรปฐวีกไตสรมีกไตหมู่ตัวกว่ากไตมีกไตมีกไตชุจินเนี่ยปู่กูก็ตะบีกวยหลอกสิเดอวัยลีตะวัยลงอ่ะมั้ยအဲ့ဒီအပေါ်မှာအပေါ်ကနေပြီးတော့ပိဿာလေးတစ်ခုအုပ်လိုက်ပြီးတော့တင်းနေအောင်ခြိထားမယ်ခြိထားပြီးတော့မြည်ညက်လေးတွေကိုမုံမုံဆင့်တာတွေ့ဘူးလားအဲ့ဒီမုံမုံဆင့်တယ်လို့ဖြည်းဖြည်းချင်းဆင့်ပြီးတော့တကယ်မှုံနေတဲ့အရာလေးကိုရေးဖြောမယ်ရေးဖြောပြီးတော့အဲ့ဒီတပီခွဲလောက်ရှိတဲ့အဝိုင်းလေးကိုတုပ်လိုက်မယ်တုပ်ပြီးသွားလို့ရှင်အဲ့ဒီအပေါ်ကမှကာလာယောင်လေးတစ်ခုထည့်မယ်မနှခင်းလင်းလာတဲ့ကထွက်လာတဲ့နေရောင်မရှိဘူးလားအာယုံတက်မှာထွက်လာတဲ့အရောင်နီးကျင်ကျင်အရောင်အဲ့ဒီအရောင်လေးကိုအပေါ်ကနေပြီးတော့ဆိုးလိုက်မယ်ဆိုးပြီးတော့ထားတာလေးကိုအဲ့ဒါပရိကံမနမိတ်တဲ့ဘာနမိတ်အဲ့ဒါပရိကံအရင်ဆုံးစတင်ပြီးပြုတ်လုထားတာပြုတ်လုထားပြီးတော့အဲ့ဒီဟာလေးကိုဘယ်နှမ်းထားမလဲလို့ပြောရင်ကိုရှိတဲ့တဲ့နှစ်ပေလောက်မှထားမယ်ဘလောက်မှနှစ်ပေလောက်မှထားမယ်ဒီမျက်စိနဲ့ direction တန်းနေပြီးတော့ထားရမယ်ရှိတဲ့တယ်လေအဲ့လိုတဲ့တယ်လေနှစ်ပေလောက်မှထားပြီးတော့အဲ့ဒီအဝိုင်းလေးကြီးတဲ့စိတ်ကိုထားပြီးတော့ပထဝီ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 ဆိုပြီးတော့ဒီဟာလေးကိုကြည့်ပြီးတော့နော်ငြိမ်းနေအောင်အဲ့ဒီဘက်ကိုမှတ်ရမယ်အဲ့ဒါမျိုးမှတ်အားကောင်းလို့တမာရီအားကောင်းလာရင်မျက်စိပိတ်လိုက်ဗာပိတ်လိုက်မျက်စိပိတ်လိုက်ဒါမှမဟုတ်ရင်လည်းပဲခုနကတုန်းကအားလေးကိုဘေးကိုဖယ်ထားလိုက်ဖယ်ထားပြီးကြည့်လေပဲရှေ့မှာအဲ့ဒီအဝိုင်းလေးကမြင်နေရတယ်အဲ့ဒီအဆင့်တက်လာရင်ဥက္ကဟနမိတ်ဗာနမိတ်ကြည့်ကြည့်ပါဦးဘာနမိတ်အေးဥက္ကနမိတ်ဆိုတာ acquired image ကိုပြောတာနော်ရရှိတဲ့ပုံလို့အဓိပ္ပာယ်ရပါတယ်လေရရှိတဲ့ပုံအေးအဲ့ဒီနမိတ်လေးထင်လာရင်အဆင့်တက်လာပြီအဲ့ဒီအဆင့်မျိုးဆိုရင်နောက်မဆုတ်တော့နဲ့ရှေ့တိုးသေသေးချာချာဆက်ပြီးတော့ရှုမှတ်ရင်တဖြည်းဖြည်းနဲ့မူရင်တုတ်ထားတဲ့ကာလာတဲ့ပို့ပြီးတော့နုနုညံ့ညံ့လွင်လွင်အယောင်လေးတွေချင်းမြင်သွားရင်အဲ့ဒီပုဂ္ဂိုလ်ရဲ့တမာရီအားနောက်တစ်ဆင့်တက်သွားတယ်အဲ့ဒီအဆင့်မျိုးကိုပฏิဘာကနမိတ်ဘာနမိတ်ပฏิဘာကနမိတ်အေးသူ့ကျတော့အင်္ဂလိပ်စာပေမှာ counter image နဲ့ခေါ်ကြတယ်နော်အဲ့ဒီဟာမျိုးနမိတ်လေးတွေအဆင့်ဆင့်ထင်တယ်အဲ့ဒါမျိုးနမိတ်အဆင့်ဆင့်ထင်သွားရင်ဆက်ပြီးတော့ကြိုးစားရင်တည်ငြိမ်မှုအားဖြင့်ကောင်းပြီဆိုရင်နောက်တစ်ဆင့်တက်မယ်ဥပ္ပစာရတမာရီဘာတမာရီဥပ္ပစာရတမာရီဆိုတာ neighboring concentration ကိုပြောတယ်နော်ဇံရဲ့အနာကိုရောက်သွားပြီတဲ့ဘယ်အနာဇံရဲ့အနာကိုရောက်သွားအဲ့ဒီဇံနာကိုရောက်သွားတဲ့တမာရီကျတော့တော်တော်ငြိမ်သွားပြီအဲ့ဒီကနေဆက်ပြီးတော့ရှေ့တက်လာရင်အပ္ပနာတမာရီဖြစ်မယ်တဲ့ဘာတမာရီအပ္ပနာသမารိကျတော့ဇံနေကိုရောက်သွားပြီပြောကြည့်ပါဇံနေကိုရောက်သွားအဲ့ဒီဇံနေကိုရောက်သွားတဲ့ပုဂ္ဂိုလ်ကျတော့သိတည်ငြိမ်သွားပြီဟုတ်လားအဲ့ဒီဇံတန်းလန်းလေးနဲ့သေသွားမှအဲ့ဒီပုဂ္ဂိုလ်ဘာဖြစ်တာဗြဟ္မာဖြစ်တာဟုတ်လားအဲ့ဒါကြောင့်မို့သမထလုပ်ငန်းစဉ်တွေကိုမလုပ်ဖဲနဲ့ဗြဟ္မာဖြစ်နိုင်ရလားမဖြစ်နိုင်ဘူးအဲ့ဒါကြောင့်ဗြဟ္မာဖြစ်ခြင်းသည်အကျိုးတရားမြန်မာဖြစ်အောင်
တမထအထုတ်ထားခြင်းဒီပါလေအကြောင်းတရားအကြောင်းရှိမှအကျိုးရှိတာပြောကြည့်ပါအကြောင်းရှိမှအကျိုးရှိတာအေးအဲ့ဒါကြောင့်ဗုဒ္ဓဘာသာမှာအချောင်ဆိုတာရှိရလားရှိပါဘူးဗျာအဲ့ဒါကိုကောင်းကောင်းသဘောပေါက်ပြီးတော့တို့သူတော်စင်များလောကမှာနေတဲ့ခိုက်တံတို့ဘဝတွေဆိုတာဘာဆိုဘာမှမတည်မြဲဘူးဟုတ်တယ်မို့လားဘာဆိုဘာမှမတည်မြဲဘူးဖြစ်ပြင်ပစ္စည်းပစ္စည်းရမတည်မြဲတာပါတာဒီခန္ဓာကြီးကိုကမတည်မြဲတာတစ်နှစ်နဲ့တစ်နှစ်တူရဲ့လားမတူပါဘူးဗျာအေးငငယ်ရွယ်ရွယ်တုန်းကတော့သွေးသားအားကောင်းနေတဲ့အချိန်ကတော့အတ္တတွေမာနတွေနဲ့သွားလဲဝုံဇုံနော်ပြောလဲဝုံဝုံနဲ့ဒါပေမဲ့အရွယ်တွေကြီးလာပြီဆိုရင်ကိုထိုင်တဲ့နန်းကထားဖို့တောင်ဟိုထောက်ဒီထောက်နော်တခါတလေကျတော့လက်ဆွဲထူရတာမရှိဘူးလားတပြည့်ပြည့်နဲ့ယူယွင်းသွားတာပဲဟုတ်တော့မလားအေးအဲ့ဒါမျိုးယူယွင်းသွားရင်တို့သူတော်စင်များလှဲအိုလို့ရှိရင်လည်းပဲလှဲပြင်ရတာမရှိဘူးလားမရှိပါဘူးလူအိုတော်လည်းပဲပြင်ရတာမရှိဘူးလားမရှိပါဘူးအေးဒါပေမဲ့ပြင်ထားတာဆိုတော့ original လောက်တော့ကောင်းသေးလားမကောင်းပါဘူးမကောင်းတော့တာသေးကြတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များဘဝခန္ဓာလေးရနေတဲ့ခိုက်တက်မှာကြကြနန္နနေဖို့မလိုဘူးလားအဲ့ဒါပေါင်းလိုက်လို့ရှိရင်ဘုံဘယ်နှဘုံရ30နဲ့တဘုံရှိသွားပြီဟုတ်တယ်မို့လားအေးအပေကဘယ်နှဘုံလူဘုံကပေါင်းတော့5ဘုံရှိသေးတယ်17ဘုံမလောက်လိုက်သေးနဲ့ဘယ်နှဘုံလဲ5ဘုံရသွားတယ်နောက်တစ်ခုကနတ်ပြည်က6ထက်ပေါင်းတော့ဘယ်လောက်ရအဲ့ဒါကိုဘာလို့ခေါ်လဲကာမ17ဘုံအဲ့ဒီကနေပြီးတော့အဆင့်တက်လိုက်လို့မြန်မာဖြစ်တော့မြန်မာကဘယ်လောက်17 20ပေါင်းတော့30နဲ့1ပြောကြည့်ပါဦးဘယ်လောက်အဲ့ဒါကိုဘာလို့ခေါ်လဲ30နဲ့တဘုံနဲ့ပါတယ်လေအဲ့ဒီ30နဲ့တဘုံရောက်နေတဲ့ပုဂ္ဂိုလ်သည်တန်တရာလွတ်ရဲ့လားအေးအဲ့ဒီပုဂ္ဂိုလ်သည်တန်တရာမလွတ်ဘူးသူဒီတန်တရာလေရုံးပဲရှိသေးတယ်ဟုတ်တယ်မို့လားတန်တရာလွတ်ဖို့လေဗုဒ္ဓဘာသာကတခါတည်းပြောပြီးသားတန်တရာလွတ်ခြင်းနဲ့ဆိုရင်ဝိပဿနာလမ်းစဉ်လိုက်ရမယ်တဲ့ဘယ်လမ်းစဉ်အေးဝိပဿနာဆိုတဲ့ဒီစကလုံးလေးလေအကုန်ရှင်းနေဖို့လိုတယ်ပေါ့ဝိပဿနာမှာကြည့်ရင်ဝိပဿနာတဲ့စကလုံးလေးဘယ်နှလုံးနှစ်လုံးပတ္တနာဆိုတဲ့သကလုံးကိုကြည့်လိုက်ကြည်ခြင်းမြင်ခြင်းရှုခြင်းပြောကြည့်ပါကြည်ခြင်းမြင်ခြင်းရှုခြင်းဒါကဝိမပါသေးတဲ့ပတ္တနာပြောကြည့်ပါဘာမပါသေးတဲ့ဟာအေးဝိမပါပဲနဲ့ကြည့်မိရင်ခုတို့သူတော်စင်များတယောက်နဲ့တယောက်မြင်နေတာမရှိဘူးလားအဲ့ဒါဘာမပါတဲ့ပတ္တနာအင်းဝိမပါပဲနဲ့ကြည့်လို့ရှိရင်ပြဿနာတက်တယ်ဟုတ်တယ်မို့လားတို့သူတော်စင်များပြဿနာတက်ထားတာမရှိဘူးလားအင်းပြဿနာတက်ပြီးတော့နော်ဝိမပါပဲနဲ့ကြည့်တဲ့ပုဂ္ဂိုလ်ကဒီတိုင်းလူကိုလူတိုင်းမြင်တယ်ပြီးတော့အသားရည်ဖြူရင်ဖြူတယ်လို့မြင်တယ်မဲရင်မဲတယ်လို့မြင်တယ်လှရင်လှတယ်လို့မြင်တယ်မလှရင်မလှဘူးလို့မြင်တယ်အဲ့ဒီကနေပြီးတော့ဆင့်ပွားပြီးတော့တက်သွားတယ်။လှတော့လိုခြင်းနေဒါမျိုးဖြစ်တာမရှိဘူးလား။မလှတော့မလိုခြင်းဘူးလို့ဒီလိုဖြစ်သွားတာမရှိဘူးလား။အဲ့ဒီကနေပြီးတော့ရေရှည်မှာဝိမပါပဲ мян ကြည့်မိရင်အိမ်တော်ကြတဲ့အဆင့်ကြီးရောက်သွားတယ်။ဘာမပါပဲကြည့်မိတာ။တရားမရပဲနဲ့ဘာရသွားလား။အဲ့ဒါရသွားတာဟုတ်တယ်မို့လား။အေးဇနီးမယားလင်ယောက်ျားရသွားတာမရှိဘူးလားမရှိပါဘူးဗျာဘာမပါပဲကြည့်ဝိထဲ့ကြည့်မှတရားရတာတဲ့ဘာထဲ့ကြည့်မလဲဝိဆိုတာထူးခြားအောင်ကြည့်တာပြောကြည့်ပါထူးခြားအောင်ကြည့်တာဝိကထူးခြားတာဘုဘကပတ္တနာကကြည့်တာဆိုထူးထူးခြားခြားကြည့်တာပြောကြည့်ပါထူးထူးခြားခြားကြည့်ထူးထူးခြားခြားကြည့်ဆိုဘယ်လိုကြည့်မှထူးခြားတယ်လဲလို့ပြောရင်၃မျိုးနဲ့ကြည့်ပါတဲ့ဘယ်နှမျိုးနဲ့အနိစ္စဒုက္ခအနတ္တပြောကြည့်ပါအနိစ္စအေးအဲ့ဒီအနိစ္စဒုက္ခအနတ္တဆိုအနိစ္စကဘာဖြစ်တာ
မမြဲတာဒုက္ခကအနတ္တကအစိုးမရအစိုးမရတယ်ဆိုတာငါစိုးငါပိုင်လုပ်လို့မရတာကိုပြောတာငါစိုးငါပိုင်လုပ်လို့မရဘူးဆိုတာဒီလိုကိုပြောတာဥပမာအပြင် I'm consciousness တခုကိုကြည့်ကြည့်မြင်စိတ်တခုကိုကြည့်ကြည့်တဲ့ဘာစိတ်လဲလေအေးမြင်စိတ်ဆိုတာတို့သူတော်စင်များအခုရှေ့မှာမိုက်မရှိဘူးလားအဲ့ဒီမိုက်ကိုဥစဉ်မြင်လုံးတခုမြင်နေတာမရှိဘူးလားအဲ့လိုမြင်ပြီးသိတဲ့စိတ်ကိုမြင်သိစိတ်တဲ့ဘာစိတ်မြင်သိစိတ်အဲ့ဒီမြင်သိစိတ်ဖြစ်တာဒီတန်းပြီးတော့မြင်သွားတာမဟုတ်ဘူးအ ਨੇ ဆုံးအကြောင်းတရား၄မျိုးပေါင်းဆောင်ရတယ်တဲ့ဘယ်နှမျိုးဒီမျက်စိကလည်းအကြည့်တတ်ရှိမှပြောကြည့်ပါမျက်စိကလည်းအကြည့်တတ်ရှိမှအဲ့ဒါကိုစပေးမှာတော့သက္ခုပဒါရဗါတယ်လေသက္ခုပဒါရမြင်စရာအာယုံကလည်းရှိမှပြောကြည့်ပါမြင်စရာအာယုံကလည်းရှိမှအဲ့ဒီဒီအာယုံလေးကိုမြင်စရာဆိုတော့ရူပအာယုံနဲ့တွဲတော့ရူပယုံဗါတယ်လေရူပယုံမြင်နိုင်တဲ့မျက်လုံးရဲ့မြင်စရာပစ္စည်းရဲ့ဘယ်နှခုရနောက်တစ်ခုကစိတ်ကလည်းအဲ့ဒီဘက်ကိုညွတ်ထားမှပြောကြည့်ပါစိတ်ကလည်းအဲ့ဒီဘက်ကိုညွတ်ထားမှအာယုံပြုတ်မထားရင်တို့သူတော်စင်များမြင်မှမလားမြင်ပါဘူးအဲဒါမို့အာယုံကလည်းပြုတ်ထားရမယ်ဟုတ်တယ်မို့လားမျက်စိကလည်းအကြည့်တတ်ရှိရမယ်မြင်စရာဒီပစ္စည်းလေးကလည်းရှိရမယ်နောက်အယောင်အလင်းကလည်းရှိရမယ်ဘာကလည်းရှိရယောင်လင်းကလည်းရှိရအေးဒီအလောကအယောင်အလင်းအဲ့ဒီ၄မျိုးပေါ့မျက်စိအကြည့်ရယ်မြင်စရာပစ္စည်းရယ်အာယုံစိုက်ထားတာရယ်နောက်တစ်ခုကအလင်းရောင်ရယ်၄မျိုးပေါင်းစုံသွားရင်ဘာဖြစ်မြင်စိတ်ဖြစ်မှာ၄မျိုးပေါင်းစုံရယ်နဲ့မင်းမမြင်ရဘူးမင်းမမြင်ရဘူးလို့ထိနိုင်လားအစိုးရရလားမရဘူးအကြောင်းရှိသွားတဲ့အတွက်ကြောင့်အကျိုးပေါ်လာတာဟုတ်တယ်မို့လားအဲ့ဒါကိုအနတ္တပြောကြဟုတ်တယ်မို့လားအေးအဲ့ဒါကြောင့်မို့တို့သူတော်စင်များဒီနေရာမှာလဲစဉ်စဉ်စားစားအနတ္တလေးဖြစ်ဖို့တော့လိုတာပေါ့တခါတလေသွားကြည့်ရင်ဗဇက်သေးကတွေအကုန်ဆိုပြီးအနိစ္စဒုက္ခအနတ္တအနိစ္စဒုက္ခအနတ္တဆိုအဲ့ဒါမျိုးတွန်းပြီးတော့ပြောတာရှိတို့သူတော်စင်များအနိစ္စဒုက္ခအနတ္တရှုတယ်ဆိုတာပြည့်ညက်ကိုရှုရမှာလားပရမတ်ကိုရှုရမှာပရမတ်ကိုရှုရဟုတ်တယ်မို့လားပရမတ်ဆိုတာရုပ်တရားနဲ့နံတရားပြောကြည့်ပါရုပ်တရားနဲ့နံတရားအဲ့ဒီနှစ်မျိုးသည်မမြဲဘူးတဲ့ဆင်းရဲတယ်တဲ့ကိုယ်စိုးကိုယ်ပိုင်လုပ်လို့ရရလားမရဘူးအဲ့ဒီသဘောတရားကိုရုပ်နံပေါ်မှာအနိစ္စဒုက္ခအနတ္တလို့မြင်အောင်ကြည့်တဲ့စနစ်ကိုဝိပဿနာရှုတဲ့စနစ်တဲ့ဘာစနစ်အဲ့ဒီဝိပဿနာအာကောင်းလာရင်တဖြည်းဖြည်းနဲ့အဲ့ဒီပုဂ္ဂိုလ်ကဉာဏ်စပြီးတော့ထွက်လာတယ်။အဲဉာဏ်စပြီးတော့တို့သူတော်စင်များဘာကနေစမလဲဆိုတော့နာမရူပပရိစ္ဆေဒဉာဏ်ကနေစ။နံဆိုတာဒါရုပ်ဆိုတာဒါအဲ့ဒီအဆင့်ကွဲသွားရင်နောက်တစ်ဆင့်တက်တယ်။နာမရူပပစ္စယပရိက္ခဒီထိရောက်တာမရှိဘူးလား။အေးရုပ်တရားနံတရားတိအကြောင်းရှိလို့အကျိုးအနေနဲ့ပေါ်နေတာပဲ။အဲ့ဒီကနေတဖြည်းဖြည်းနဲ့တက်သွားပြီးတော့နောက်ဆုံးမှာအနုလောမဉာဏ်ဂုတ္တရဘူးဉာဏ်ထိရောက်တယ်ဂုတ္တရဘူးဉာဏ်ဆိုတာကကုထုဇဉ်အနွယ်နဲ့အရိယာအနွယ်ကြားကာလလေးကိုပြောတာအဲ့ဒီအဆင့်ကျော်သွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီအရိယာအနွယ်ရဲ့ရောက်သွားတယ်ဘာအနွယ်အရိယာအနွယ်ရဲ့ကိုရောက်သွားတယ်အရိယာနွယ်ရဲကိုရောက်ရင်သစ္စာလေးပါးကိုစပြီးတော့ရှင်းရှင်းလင်းလင်းသူသိပြီဒုက္ခသစ္စာကိုပိုင်ပိုင်ခြားခြားသမှုရိယကိုလည်းစွန့်နိုင်မမြပယ်လာတယ်မဂ္ဂသစ္စာလို့ခေါ်တဲ့မဂ္ဂင်၈ပါးကိုလည်းလက်တွေ့ကျင့်သုံးလာပြီးတော့និရောဓလို့ပြောတဲ့ဒုက္ခတွေထိုက်တဲ့နဲ့မြချုပ်ငြိမ်းလာတယ်ဟုတ်တယ်မို့လားအဲ့ဒီ၄ပါးကိုစတင်ပြီးတော့မြင်တာကိုသောတာပန်ပုဂ္ဂိုလ်တဲ့ဘာပုဂ္ဂိုလ်သောတာပန်ပုဂ္ဂိုလ်သောတာပန်ဆိုတာပါဠိတဝဟာရမူရင်းကသောတာအာပန္နသောတာအရိယာဆိုတဲ့စံကြောင်းလမ်းကြောင်းရည်ကြောင်းတွေကိုအာပန္နကရောက်သွားတာစရိဝိနာကိုပြောတယ်နော်လမ်းကြောင်းတွေစံကြောင်းတွေကိုရောက်သွားတယ်ဥပမာရည်စည်းကြောင်းတွေရောက်တယ်လို့ပြောတယ်ဘာကြောင်းလဲ
ဘယ်လိုရည်စည်းကြောင်းလဲပြောတော့အရိယာမတ်ဆိုတဲ့ရည်စည်းကြောင်းပြောကြည့်ပါအရိယာမတ်ဆိုတဲ့ရည်စည်းကြောင်းအဲ့ဒီရည်စည်းကြောင်းနဲ့ရောက်တဲ့ပုဂ္ဂိုလ်တွေအပေဘုံကိုမပြန်တော့ဘူးပြောကြည့်ပါအပေဘုံကိုမပြန်တော့အပေဘုံသွားပြီးသောတာပန်ဖြစ်တယ်ဆိုတာရှိလားရှိပါဘူးမရှိတော့ဘူးအဲ့ဒီစမ်းကြောင်းလေးကိုပစ္စည်းလေးချကြည့်ပေါ့တန်းပါသွားတာမရှိဘူးလားရှိပါဘူးဒီတိုင်းပဲသောတာပန်ဖြစ်သွားရှေ့ဆက်ဆက်ဆက်ပြီးတော့အရိယာပဲဖြစ်တော့မယ်နောက်ပြန်မလဲတော့ဘူးအဲ့ဒါကြောင့်သူ့ကိုသောတာပန်တဲ့ဗါတယ်လေသောတာပန်အေးအဲ့ဒီသောတာပန်ဖြစ်သွားရင်ဘဝအမခံချက်ရသွားပြီသူသည်အလွန်ရောအကျွန်ရောခွန်းဘဝပဲရှိတော့တယ်ဘယ်နှဘဝခွန်းဘဝပဲအဲ့ဒီခွန်းဘဝတို့သူတော်စင်များအလွန်ကျွန်းလေပတ်ပြီးအဲ့ဒီပုဂ္ဂိုလ်ရဟနာဖြစ်ပြိနိဗ္ဗာန်စံတော့မှာဟုတ်တယ်မို့လားအဲ့ဒါကိုဘာလို့ခေါ်သောတာပန်အဲ့ဒီသောတာပန်အဆင့်ရောက်ရင်ဆက်ပြီးတော့အာထုံမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်သည်တကဒါကံဖြစ်နိုင်တယ်တဲ့ဘာဖြစ်နိုင်အေးတကဒါကံဆိုတာလေးလည်းမှတ်ထားရတကဒါကံလို့ပြောလိုက်ရင်ဒီလောက်နဲ့မရက်နဲ့နားမလဲဘူးမူရင်းကတကဒါကံမိကနေတကဒါကံလို့ဖြစ်သွားတာပြောကြည့်ပါတကဒါကံမိကနေတကဒါကံလို့ဖြစ်သွားတာတကဒါကံမိဆိုတာပုံနှစ်ခုကိုပေါင်းထားတယ်တကိန်ရေအာဂာမိပြောကြည့်ပါတကိန်ရေအာဂာမိတကိန်ကတကြိမ်အာဂာမိကပြန်လာတာပြောကြည့်ပါတကိန်ကတကြိမ်အာဂာမိကပြန်လာတာအဲ့လိုဆိုတကြိမ်သာပြန်လာတဲ့သူတဲ့ပြောကြည့်ပါတကြိမ်သာပြန်လာတဲ့သူအေးဒီကမ္ဘာလောကနော်ဒီကာမဘုံကိုတကြိမ်ပြန်လာတဲ့ပုဂ္ဂိုလ်အင်္ဂလိပ်စာပေကတော့ရှင်းတကတာက once returner တကြိမ်သာပြန်လာတဲ့သူတဲ့အင်္ဂလိပ်စာပေမှာဘာသာပြန်ချက်ကလည်းချီချီမိမိပဲဟုတ်တယ်မဟုတ်လားအဲ့လိုဆိုတော့သောတာပန်တဲ့တကတာကံကအစင်မြင့်သွားတယ်။ဘာလို့လဲပြောရင်သောတာပန်ကခုနှစ်ဘဝရှိသေးတယ်။တကတာကံကတစ်ဘဝ။အဲ့ဒီတကတာကံဖြစ်ရင်ဆက်ပြီးတော့အာထုပ်အဲ့ဒီပုဂ္ဂိုလ်တည်းအနာကံဖြစ်လိမ့်မယ်။ဘာဖြစ်မလဲ။အနာကံဆိုရင်လည်းသကလုံးကိုဒီလောက်နဲ့မရက်နဲ့ကြက်ကြက်နန်းနန်းနားလေဖို့လိုတယ်။အနာကံဆိုတာမူရင်းကအနာဂါမိမူရင်းကဗာလေအနာဂါမိအနာဂါမိကလည်းစလုံးလေးနှလုံးပေါင်းနအာဂါမိပါတယ်လေနအာဂါမိအာဂါမိပြန်လာသည်နမဟုတ်အနာဂါမိဆိုတော့ဘယ်တော့မှပြန်မလာတော့တဲ့သူတဲ့ပြောကြည့်ပါဘယ်တော့မှပြန်မလာတော့တဲ့သူအဲ့ဒါကိုအင်္ဂလိပ်စာပေမှာတော့ never returner in the world ဒီကမ္ဘာလောကကိုပြန်မလာတော့တဲ့သူတဲ့ဒီတိုင်းဖြစ်သွားပြီတော့အနာဂံဖြစ်သွားတာမရှိဘူးလားအနာဂံဖြစ်သွားတဲ့ပုဂ္ဂိုလ်သည်သုဒ္ဓဝါဒဗြဟ္မပြည်ကိုရောက်တယ်။ဘယ်ပြည်လဲ?သုဒ္ဓဝါဒဗြဟ္မပြည်။အဲ့ဒီဗြဟ္မကတိတံဘုံအနာဂံဖြစ်မှအဲ့ဒီဘုံကိုရောက်နိုင်တယ်။ဘာဖြစ်မှ?အေးအဲ့ဒီဘုံကိုရောက်ပြီးတော့အဲ့ဒီဘုံမှာလုံးဝသန့်ရှင်းစင်ကြယ်ကြ။အဲ့ဒီပုဂ္ဂိုလ်တွေသည်ဆက်လက်ပြီးတော့တရားအားထုတ်လိုက်ရင်ယဟန္တာဖြစ်လိမ့်မယ်တဲ့။ဘာဖြစ်မှ?ယန္တာလို့ပြောရင်လေသကလုံးလေးကုံအောင်လေးလာယဟန္တာဆိုတာအရိဟန္တပါတယ်လေအရိဟန္တအရိဟန္တကနေအရဟန္တအရဟန္တကနေအပြောရဟန္တရဟန္တကနေယဟန္တာလို့ဒီလိုသကလုံးအဆင့်ဆင့်ဆင့်သက်လာတယ်အဲ့လိုဆိုတော့ယဟန္တာရဲ့အဓိပ္ပာယ်ကိုကြက်ကြနနာနားလည်ခြင်းရင်သူ့ရဲ့မူရင်းသကလုံး original words ကိုကိုကလေ့လာဖို့လိုတယ်ပေါ့အရိကိလေသာဆိုတဲ့ယံသူတွေကိုဟန္တကတတ်ထားတဲ့သူကိလေသာဆိုတဲ့ယံသူအလုံးကိုတတ်ထားတဲ့သူကိုဘာလို့ခေါ်တာလဲယဟန္တာအဲဒါကြောင့်အင်္ဂလိပ်စာပေမှာတော့ perfect saint လို့ဘာသာပြန်တယ်လုံးဝကိုတန့်ရှင်းစင်ကြယ်သွားတဲ့ပုဂ္ဂိုလ်လို့သူကိုဘာသာပြန်တာအဲ့ဒီပုဂ္ဂိုလ်မှာကိလေသာရှိသေးလားအေးမရှိတော့အဲဒါကြောင့်မို့တို့သူတော်စင်များကလောကလူဘဝရနေတဲ့ခိုက်တံသမထဘာဝနာလဲလုပ်ပိုင်ခွင့်ရှိတယ်ဝိပဿနာဘာဝနာလဲလုပ်ပိုင်ခွင့်မရှိဘူးလားမရှိပါဘူးဆိုလိုချင်တာကတန်ត្រာလဲခြင်းလဲရတန်ត្រာလွတ်ခြင်းလဲရအဲ့ဒါကြောင့်မို့ဒီဘဝတော့ကောင်းတာရှိလားမရှိပါဘူးဒါပေမဲ့အတုံးချတယ်မှာဒီအခုဘဝလေးကောင်းနေမှနောင်ဘဝကောင်းမှာဟုတ်တယ်မို့လားအဲ့ဒါကြောင့်မို့ကိုဘဝကိုကိုနားလေဖို့မလိုဘူးလား
เอ้ดีบัวเนี่ยเน่จ่าได้บัวก็တော့ไม่ยောက်สีรอเนี่ยโทษตูรอเซียตติเนี่ยปัญญาเนี่ยไถ่หมูไม่เหลอล่ะรู้ป่ะเอ้โดมาณีนี่ยุมาณีนี่တို့သူတော်စင်များလူကောင်းသူကောင်းဘဝကောင်းနဲ့နေဖို့မလိုဘူးလားမှန်ပါဗျာအဲ့ဒါမျိုးလေးဘဝကောင်းနဲ့တကြနာနာနေမယ်ဆိုလို့ရှိရင်တို့သူတော်စင်များဗုဒ္ဓရဲ့စာပေတွေကိုလည်းအတော်သင့်တော့နားလည်ထားဖို့မလိုဘူးလားမှန်ပါဗျာလို့တယ်အခုဒီလိုဘဝတွေကိုရတာကိုဝိပါကဝတ်အနေနဲ့လေတာတဲ့ပြောကြည့်ပါဦးမှန်ပါဗျာအဲ့လိုဆိုတော့အကျိုးဆိုတော့သူ့မှာပါရှိအဲ့ဒီအကြောင်းကိုကမ္မဝိုလို့ခေါ်ကြတယ်။ဘာဝို့ကမ္မဝို့ကံဆိုတာအလုပ်ပြောကြည့်ပါဦးကံဆိုတာအလုပ်တနည်းအားဖြင့်ပြောရင်စေတနာတနည်းအားဖြင့်ပါလေစေတနာကံနဲ့စေတနာနဲ့ကအတူတူပြောကြည့်ပါဦးကံနဲ့စေတနာနဲ့ကအတူတူစေတနာဆိုတာလုပ်ငန်းလေးဖြစ်အောင်နှိုးဆော်ပေးတဲ့တရားပြောကြည့်ပါဦးလုပ်ငန်းလေးဖြစ်အောင်နှိုးဆော်ပေးတဲ့တရားဘယ်လိုလုပ်ငန်းလေးလဲပြောတော့ကာယကံအလုပ်ဝစီကံအလုပ်မနောကံအလုပ်ဒီအလုပ်လေးတွေလုပ်ဖြစ်အောင်နှိုးဆော်ပေးတာကိုစေတနာအဲ့ဒီစေတနာဒီနှစ်ပိုင်းရှိတယ်ကုသိုလ်စေတနာနဲ့အကုသိုလ်စေတနာပြောကြည့်ပါကုသိုလ်စေတနာနဲ့အကုသိုလ်စေတနာကုသိုလ်စေတနာကိုအရင်ခံပြီးတော့တိုက်တွန်းလွတ်လိုက်ရင်ဟိုဘက်ကကုသိုလ်ကောင်းမှုလုပ်ဖြစ်သွားတယ်ဟုတ်တယ်မလားကာယကံကောင်းမှုဝစီကံကောင်းမှုမနောကံကောင်းမှုအကုသိုလ်စေတနာကိုအရင်ခံပြီးတိုက်တွန်းလွတ်လိုက်လို့ရှင်ရင်ဘာတွေဖြစ်မလဲအကုသိုလ်အမှုတွေဖြစ်မယ်ကာယကံမကောင်းမှုဝစီကံမကောင်းမှုမနောကံမကောင်းမှုအဲ့ဒီကိုယ်လှုပ်ထားတဲ့စေတနာကိုယ်လှုပ်ထားတဲ့ကံအတိုင်းပဲဝိပါကဝကရမှာဟုတ်တယ်မဟုတ်လားအဲအဲ့ဒါကြောင့်မို့ဝိပါကဝရခြင်းသည်ကမ္မဝရှိလို့ကမ္မဝတ်ရှိခြင်းသည်ကံနေကိုတို့လှုပ်ဖြစ်နေခြင်းသည်သူရှိကကိလေသာဝတ်ရှိလို့တဲ့ဘာရှိလို့အေးကိလေသာဆိုတာ define တဲ့နေကိုပြောတယ်စိတ်မတန့်ရှင်းတာပြောကြည့်ပါဦးစိတ်မတန့်ရှင်းတာဘာတွေကြောင့်မတန့်ရှင်းတာလဲပြောရင်အာယုန်နေကိုသိပြီးတော့မတန့်ရှင်းတာပြောကြည့်ပါအာယုန်နေကိုသိပြီးတော့မတန့်ရှင်းတာအာယုန်တစ်ခုကိုမြင်တယ်မြင်တာဒီပြဿနာမဟုတ်ဘူးဟုတ်တယ်မလားအခုတို့သူတော်စင်များအခုဒီပန်းလေးကိုမြင်တယ်ပန်းအနီလို့မမြင်ဘူးလားမြင်တာဒီပြဿနာမရှိသေးဘူးအဲ့ဒီရဲ့နောက်ကလှသာပဲကပြဿနာတက်တာဟုတ်တယ်မလားလှသာပဲဆိုရင်လောဘဖြစ်မယ်အံမလှပါဘူးဆိုရင်ဘာဖြစ်ဒေါသဖြစ်မယ်အဲ့ဒီကနေအခြေခံသွားပြီးတော့တို့သူတော်စင်များလောဘတွေဖြစ်တယ်ဒေါသတွေဖြစ်တယ်မောဟတွေဖြစ်တယ်မာမနတွေဖြစ်တယ်ဒါမျိုးမရှိဘူးလားအဲ့ဒီကိလေသာတရားတွေရှိနေလို့တဲ့ဘယ်မှာရှိသလဲပြောတော့ခန္ဓာမှာရှိဘယ်မှာရှိအဲ့ဒါကြောင့်မို့အပူကလည်းအတွင်းထဲမှာပဲရှိတယ်အအေးကလည်းအတွင်းထဲမှာပဲရှိတယ်ဒုသူရောစင်မြာအပူတွေကိုမတတ်သမျှအအေးမလာဘူးပြောကြည့်ပါအအေးမလာလောဘကိုတတ်ထားတဲ့ပုဂ္ဂိုလ်သည်လောဘကြောင့်ဖြစ်တဲ့ပြဿနာမကြုံနိုင်ဘူးဟုတ်တယ်မို့လားဒေါသဆိုတဲ့အပူကိုအေးအောင်လှုပ်ထားတဲ့ပုဂ္ဂိုလ်သည်တနည်းအားဖြင့်ပြောရင်မေတ္တာပွားနေတဲ့ပုဂ္ဂိုလ်သည်ဒေါသကြောင့်ဖြစ်တဲ့ပြဿနာရှိသေးလားမရှိပါဘူးအဲဒါကြောင့်မို့တို့သူတို့စင်များဝေးဝေးသွားရှာစရာမလိုဒီထဲမှာအအေးတွေရောအပူတွေရောဟုတ်တယ်မို့လားအဲဒါကြောင့်မို့ကိုယ်ဘဝကိုယ်ခန္ဓာကိုယ်စိတ်လေးကိုတဘဝမှာနေနေတဘဝမှာနေနေမြင့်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 တက်သွားအောင်ကြိုးစားသင့်တယ်ဟုတ်တယ်မို့လားအဲ့ဒါကြောင့်ခြုံပြောရင်တော့ဝတ်သုံးပါဝတ်ဘဏ္ဍပါကိလေသာဝတ်ကမ္မဝတ်ဝိပါကဝတ်ဝတ်ဘဏ္ဍပါအေးအဲ့ဒီဝတ်သုံးပါတို့သူတော်စင်များလဲနေတာမရှိဘူးလားအဲ့လိုဆိုတော့အချိန်ကန်တက်မယ်ဆိုရင်တော့အဲ့ဒီတည်းကမိန်ဖြစ်တယ်တို့သူတော်စင်များကံကိုတက်လို့မရဘူးဘယ်ကိုတက်ရလဲကိလေသာသတ်မှကံမှအဆုံးသတ်မယ်ဟုတ်တယ်မို့လားအဲ့ဒါကြောင့်မို့ဒီကိလေသာတွေမှာမိန်းကြတဲ့အဝိဇ္ဇာတဏ္ဏရှိဘူးလားအဲ့ဒါကြောင့်အဝိဇ္ဇာတက်နိုင်သမျှပယ်တက်နိုင်အောင်ကြိုးစားတဏ္ဏတက်နိုင်သမျှပယ်တက်နိုင်အောင်ကြိုးစားဖို့မလိုဘူးလားအဲ့ဒါမျိုးကြိုးစားပြီးတော့တို့သူတော်စင်များဒီဘဝကောင်းရင်နောက်ဘဝဒီတက်ကိုမကောင်းနိုင်ဘူးလားကောင်းနိုင်တယ်အဲ့ဒါကြောင့်ရနေတဲ့ခန္ဓာလေးကို
ြက်ကြက်နန်းနန်းနေထိုင်တတ်အောင်ဦးစင်ကနည်းနည်းလေးပြောပြဒီမှာမျက်မှောက်ဘဝမှာကြီးပွားချမ်းသာကြောင်းတရား၄ပါးရှိတယ်တဲ့ပြောကြည့်ပါဦးကြီးပွားချမ်းသာကြောင်းတရား၄ပါးရှိတယ်ဒုသူတော်စင်များကုသိုလ်လုပ်ငန်းလေးတွေလှုပ်ဖြစ်တယ်လှုပ်ဖြစ်တယ်ဆိုတာကလည်းကို့အိမ်ကစီးပွားရေးအရာလေးကအဆင်ပြေနေမှာဟုတ်တယ်မို့လားစီးပွားရေးလေးကမပြေရင်အဲ့ဒီစားရေးတောက်ရေးဒီကလေးတွေကြောင်းနေဖို့ရာနဲ့ဒီကလေးတွေပညာသင်ဖို့ရာနဲ့အေးအသက်ရွယ်ကြီးလာရင်ကိုယ့်ရဲ့ဆေးဘဝကလည်းဒါမျိုးတွေမရှိဘူးလားအဲ့ဒီအတွက်တွေနဲ့ပူနေရတာနဲ့တည်းတခါလေကုသိုလ်ကောင်းမှုတွေလုပ်ဖြစ်သေးလားလုပ်ဖြစ်တော့အဲ့ဒါကြောင့်မို့အခြေခံအနေထားရတို့သူတော်စင်တို့ကကြီးပွားချမ်းသာဖို့မလိုဘူးလားလိုတယ်အဲ့ဒါဖရာပြောပြထားတာကြီးပွားချမ်းသာကြောင်းတရား၄ပါးရှိတယ်တဲ့ဘယ်နှပါးအဲ့ဒါဘာတွေလဲပြောရင်နံပါတ်1ဥဋ္ဌာဏတံပရာတဲ့ဘာတံပရာပြောကြည့်ပါဦးဘာတံပရာထကြွလုံးလဝရိယရှိရမယ်တဲ့ပြောကြည့်ပါဦးထကြွလုံးလဝရိယရှိရအတူတူပြောရင်တော့ဝရိယရှိရဘာရှိရအေးလောကလူသားဘဝရထားရင်ဘုံကြီးဝိတ္တပဲဖြစ်ဖြစ်အယက်သားဘဝနဲ့ကိုနေခဲ့တာပဲဖြစ်ဖြစ်တို့သူတော်စင်များလုံးလဝရိယရှိတယ်လို့ဖြစ်ဖို့လိုတယ်ပြင်းနေရင်ဘုံကြီးဘဝလည်းမတိုးတက်ဘူးလူသားဘဝနဲ့နေလည်းမတိုးတက်ဘူးတစ်မျိုးပြီးတစ်မျိုးလှုပ်เสียရလေးတွေကိုရှားပြီးလှုပ်နေတဲ့ပုဂ္ဂိုလ်မှလုံးလဝရိယနဲ့ကြိုးစားနေတဲ့ပုဂ္ဂိုလ်ကသာတဖြည်းဖြည်းနဲ့ဘဝရှေ့ရောက်လာတာဟုတ်တယ်မို့လားအဲ့ဒီလုံးလဝရိယမျိုးမရှိရင်တို့သူတော်စင်များဘဝတိုးတက်နိုင်ရဲ့လားအဲ့ဒါကြောင့်မို့လုံးလဝရိယရှိရမယ်ပြောကြည့်ပါလုံးလဝရိယရှိရနောက်နံပါတ်1အာရခတံပရာတဲ့ဘာတံပရာထိမ့်သိမ့်စောင့်ရှောက်နိုင်မှုနဲ့ပြည့်ရှိရမယ်ထိမ့်သိမ့်စောင့်ရှောက်နိုင်မှုရှိရမယ်ပြောကြည့်ပါထိမ့်သိမ့်စောင့်ရှောက်နိုင်မှုရှိရထိမ့်သိမ့်စောင့်ရှောက်နိုင်မှုဆိုတာတို့သူတော်စင်တို့ခုရှားပွေထားတာလေးတွေမရှိဘူးလားအိမ်မှာစီးနဲ့စနစ်နဲ့ထားစီးနဲ့စနစ်နဲ့သုံးဖို့မလိုဘူးလားအေးစီးမဲ့ကမ်းမဲ့သုံးရင်ရလာတာလေးကိုတန်ဖို့မထားရင်ရှိတဲ့ပစ္စည်းကိုတန်ဖို့မထားရင်အဲ့ဒီပုံကိုဒီအသက်ဆန်းနောက်ကိုလိုက်ရင်လိုက်ရင်နဲ့တခါတလေအင်းကြီးအဝိဇ္ဇာရှိရဲ့နဲ့ထက်ဝဲတယ်ဒါမျိုးမရှိဘူးလားအေးစည်းစရာဖနဲ့ရှိရဲ့နဲ့အစ်စ်ကိုကြိုက်တယ်အဟောင်းကြတော့ဘယူမဆိုင်တော့ဘူးရှိတဲ့ဆိုင်ကယ်ကြကြနနမထားဘူးအစ်စ်ပဲတောင်းတာတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒီတိုင်လုံနေရင်တို့သူတော်စင်များအိတ်ပေါင်နဲ့ခါကောက်တယ်လို့ရှိတိုးတက်မှာမဟုတ်ဘူးဒီထဲမှာပဲလဲထွက်နေလိမ့်ဟုတ်တယ်မို့လားအဲ့ဒါကြောင့်အာရခသံဗရာအရေးကြီးသလားမကြီးဘူးလားထိမ့်သိမ့်စောင့်ရှောက်နိုင်မှုရှိရမယ်အဲ့ဒါမှဘဝဟာကြီးပွားတယ်ဘယ်နှမျိုးရနှစ်မျိုးလုံးလဝရိယရှိရမယ်ထိမ့်သိမ့်စောင့်ရှောက်နိုင်မှုရှိရမယ်နောက်နံပါတ်3ကကလျာဏမိတ်တာတဲ့ဗါတယ်လေကလျာဏမိတ်တာမိတ်ကောင်းဆွေကောင်းရှိရမယ်တဲ့ပြောကြည့်ပါမိတ်ကောင်းဆွေကောင်းရှိရအေးတကယ်လုပ်ငန်းလုပ်ပြီဆိုရင်မိတ်ဆွေကောင်းကအလွန်လိုပါတယ်ဟုတ်တယ်မို့လားမိတ်ဆွေကောင်းလေးရှိနေရင်ဘဝဘောတော်တော်ဖြစ်တယ်လုပ်ငန်းလေးလုပ်မယ်ဆိုသူနဲ့တိုင်ပင်နေဆွေးနွေးတယ်အတူတူသွားကြတယ်လာကြတယ်လုပ်ငန်းကိုစနစ်တကျလုပ်တယ်အနေရကြုံရင်လဲဝိုင်းဝန်းပြီးဖြည့်ရှင်းကြတယ်ဒါမျိုးမိတ်ဆွေကောင်းလေးတွေရှိဖို့မလိုဘူးလားအဲ့ဒီလိုမိတ်ဆွေကောင်းရှိမှကိုယ်ဒုက္ခပေးမဲ့ပုဂ္ဂိုလ်ကြီးတယ်နဘေးကဝိုင်းရံထားရင်ဒုက္ခပင်လဲဝေမှာပေါ့ဟုတ်တယ်မို့လားအဲ့ဒါကြောင့်မိတ်ကောင်းဆွေကောင်းရှိရမယ်တဲ့။ဘာရှိရ?ကဲဘယ်နှမျိုးရ?ကဲပြောကြည့်ပါ။လုံးလဝရိယရှိရမယ်။ထိမ့်သိမ့်စောင့်ရှောက်နိုင်မှုရှိရမယ်။မိတ်ကောင်းဆွေကောင်းရှိရမယ်။ကဲနောက်တစ်မျိုးကတမဇီဝိတာတာ။ဝင်ငွေနဲ့ထွက်ငွေညံ့ညတ်တာတာသုံးဆွဲရရမယ်တဲ့။ပြောကြည့်ပါဝင်ငွေနဲ့ထွက်ငွေမြတ်မြတ်တတာသုံးဆွဲတရဒုသူတော်စင်များငွေသုံးတဲ့နေရာမှာစီကန်းရှိဖို့မလိုဘူးလားမလိုပါဘူးခင်ဗျာအေးကိုယ့်ရဲ့ဝင်ငွေကိုကိုယ်အတိဆုံး
အဲ့ဒါမျိုးသိနေဖို့လိုတယ်ပေါ့အဲ့ဒါမှကိုယ်ရင်ဝင်ဝင်နဲ့ထွက်ငွေကိုမျက်မြတ်တာတာနှိုင်းချိန်ပြီးတော့သုံးတတ်တယ်ချို့ကများများရများများရရများများသုံးပြစ်များများစားပလိုက်များများဖြုံးပြစ်လိုက်အဲ့ဒါမျိုးအခွင့်အရေးကထက်ခါထက်ခါရကြမှာရမယ်ဟုတ်တယ်မို့လားရတုံးလေးကိုတို့တော်စင်တို့ကစီးနဲ့ကန်းနဲ့သုံးထားမှအစင်မပြေတဲ့အချိန်ကျတော့ခံလာမှာပေါ့ဟုတ်တယ်မို့လားအေးအဲ့ဒါကြောင့်မို့ဝင်ငွေနဲ့ထွက်ငွေညံ့မြတာတာသုံးဆွဲတတ်ရမယ်တဲ့ဘယ်နှမျိုးရအဲ့ဒီ၄မျိုးနဲ့ပြည့်စုံရင်အဲ့ဒီပုဂ္ဂိုလ်မျက်မှောက်ဘဝပြစ္ဆုတ်ပံဘဝမှာကြီးပွားချမ်းသာပါလိမ့်မယ်တဲ့အဲ့ဒါဖရာပြောပြတဲ့စနစ်တည်းဘသူပြောပြအဲ့ဒီတိုင်လေးနေဖို့မကောင်းဘူးလားကြိုးစားပြီးတော့ဒုသူတော်စင်များနေဖို့ဟုတ်တယ်မို့လားအေးဒီလိုလေးကြီးပွားလာရင်လည်းပဲတို့လူမျိုးရဲ့ဇယိုက်လေးတွေရှိသေးတယ်တို့လူမျိုးကကြီးပွားလာရင်ပြည့်စည်တတ်တယ်နော်ကြီးပွားလာပါဖြစ်တယ်အေးကြီးပွားလာရင်ပြည့်စည်တတ်ငကူကမလုတဲ့အလုပ်တွေလုပ်လာတယ်အေးငကူကမသွားတဲ့နေရာတွေသွားလာတယ်ပြည့်စည်လာတာလေးတွေမရှိဘူးလားအဲ့ဒါကြောင့်မို့ကြီးပွားကြီးလေးဖြစ်ထွန်းလာရင်လည်းပျက်စီးတဲ့ပါမသွားရလေအောင်ဘုရားကဘဝပျက်စီးကြောင်းတရား၄ပါးပြောပြတယ်တဲ့ဘယ်နှပါး၄ပါး၄ပါးပြောပြမှတ်သားထားပြီးတော့တို့သူတော်စင်များရှောင်ကျင်ဖို့ဟုတ်တယ်မို့လားအေးဒီနေရာမှာတို့သူတော်စင်များပျက်စီးဥစ္စာရဲ့လို့ရလာပြီဆိုရင်နံပါတ်၁ပျက်စီးတာကကာမဂုဏ်လိုက်စားရင်ဘဝပျက်စီးတတ်တယ်ပြောကြည့်ပါကာမဂုဏ်လိုက်စားရင်ဘဝပျက်စီးတယ်။ငွေလေးရွှင်လာတဲ့အခါချို့ကကိုေးလာတယ်၊ရှုပ်လာတယ်။ဒါမျိုးလေးတွေမရှိဘူးလား။အေးအဲ့ဒီပြဿနာတွေတက်လာတယ်။ယောဂါတွေဗျာတွေရလာတယ်။အိမ်တော်ကြီးဖောက်ပြန်မှုတွေဖြစ်လာတယ်။ဒါမျိုးတွေမရှိဘူးလား။အဲ့ဒါမျိုးဆိုရင်ဆင်းရဲတာမှခက်ကောင်းကောင်းဟုတ်တယ်မို့လား။ချမ်းသာလာတော့မိသားစုပါထိခိုက်လာတယ်။မိသားစုထိခိုက်ပြီဆိုရင်သားသမီးလေးတွေဘဝမနာဘူးလား။အဲ့ဒီအဆင်မျိုးတွေကြီးရောက်တယ်အဲ့ဒါကြောင့်တို့သူတော်စင်များကာမဂုဏ်လိုက်စားရင်ဘဝပျက်စီးတတ်တယ်နောက်နံပါတ်2အယက်သေးစာတောက်စားရင်ဘဝပျက်စီးတတ်တယ်ပြောကြည့်ပါဦးအယက်သေးစာတောက်စားရင်ဘဝပျက်စီးတတ်တယ်တို့သူတော်စင်များခင့်မီမလွဲပါနဲ့ချို့ကတောက်စားပြီးတော့သူတော်ဘာမူကိုလဲမူတယ်သူတော်ဘာထိုင်ကိုလဲဝင်ထိုင်တယ်သူတော်ဘာတောက်ကိုလဲတောက်ဒီလိုလေဘယ်သူသွားနိုင်မှာဘဝကိုဆင်းမြင်မယ်လို့တို့သူတော်စင်များဘုသူတ္တ ਨੇ ပါတဲ့ပုဂ္ဂိုလ်ကမဟုတ်တဲ့ဘက်မှာသွားပြီးတော့တို့သူတော်စင်များတန်နေတာတွေမရှိဘူးလားမရှိပါဘူးဒီလိုလုပ်ငန်းကိုအပြိုင်ဆိုင်လုပ်ရမှာမဟုတ်ဘူးဟုတ်တယ်မို့လားအေးပစ္စုပန်မှာနေနေတဲ့ခိုက်တက်သူ့မှာရောကို့မှာရောအခြေခံအင်ဂျူလေးတွေပါတယ်နော်အုံနှောက်စွမ်းရည်လေးတွေမရှိဘူးလားမရှိပါဘူးအဲ့ဒီညံလေးကောင်းမှုမကောင်းမှုဆိုတာရှိတယ်။အဲ့ဒီညံလေးကောင်းနေတာကိုကိုကအရက်တွေတောက်စားလိုက်ရင်ဒီကောင်းနေပျက်စီးကုန်တယ်။တဖြည်းဖြည်းနဲ့နက်နက်နဲနဲတွေးတာခေါ်တာမရှိတော့ဘူး။တချို့သွားပြီးတော့လူသက်မှုဖြစ်တာတွေဥစဉ်တို့စားဆောင်နေတဲ့ကြည့်တယ်။တချို့ကပတ်စံ900နဲ့လူသက်မှုဖြစ်တယ်။ချို့က1000နဲ့ဖြစ်တယ်။ချို့ကစကားပြောတာအနိုင်လူရင်းနဲ့ထခြားရင်းနဲ့သေကုန်ကြတယ်။ဒါမျိုးတွေမရှိဘူးလား။အေးတို့သူတော်စင်များအဲ့ဒီဖြစ်ရက်ကိုပဲကြည်ကြည်ပေါ့လှန့်ကြည့်လိုက်ရင်သေသူကဘဝဆုံးသွားတယ်ရှင်သူကအဖန်းခံလေရဟုတ်တယ်မို့လားတယောက်ကသေဆုံးသွားတယ်တယောက်ကပြဿနာတက်ပြီးတော့ထောင်နှန်းဆန်ရနှစ်ယောက်လုံးမဆုံးရှုံးဘူးလားအေးသူတို့ဆုံးရှုံးတာကိစ္စမရှိဘူးနောက်ကသူတို့ကနေပေါက်ခွာလာတဲ့သာသမီဇနီးမယားသမီးသားတွေမရှိဘူးလားအဲ့ဓာတွေဆိုတာလည်းထက်တော့ဖို့လိုပါတယ်ဟုတ်တယ်မို့လားအဲ့ဒါကြောင့်မို့လူဆိုတာချင်းနိုင်မှတော်ယုံကြတဲ့အတွက်ကြောင့်သွေးဆူအောင်အရက်မတော့ပါနဲ့အရက်တော့ရင်ဘဝပျက်စီးတတ်တယ်တဲ့ပြောကြည့်ပါဦးအရက်တော့ရင်ဘဝပျက်စီးတတ်တယ်ကဲဘယ်နှမျိုးရပြောကြည့်ပါဦးဘာလဲလဲကာမဂုဏ်လိုက်စားရင်ဘဝပျက်စီးတတ်တယ်အရက်တော့စားရင်ဘဝပျက်စီးတတ်တယ်နောက်နံပါတ်3လုံးကစားလို့ရင်ဘဝပျက်စီးတတ်တယ်တဲ့ပြောကြည့်ပါလောင်းကစားလို့ရင်ဘဝပျက်စီးတတ်တယ်တို့သူတော်စင်များခစ်သေးမှလောင်းကြတာတွေမရှိဘူးလားရ
ေးခစ်ထဲမှာတလုံးဘောလုံးဘွဲနဲ့ပတ်သက်လို့လောင်းနေနှစ်လုံးဓာမျိုးထိုးပြီးလောင်းနေသုံးလုံးဓာမျိုးမရှိဘူးလားအဲ့ဒါမျိုးလောင်းကစားတွေလုပ်ပြီးတော့လောင်းကစားရဲ့သဘာဝကလောင်းကစားကရလာတဲ့ငွေလေးရှိရင်လဲပဲဆက်လုပ်ခြင်းနဲ့မရလို့ကိုယ်စီကကြည့်တဲ့တွန်းပါသွားရင်လည်းဘာပဲရောင်းရောင်းနောက်ထပ်လိုက်ခြင်းနဲ့စိတ်ပေါ်လာတယ်။ဒါမျိုးလေးတွေမရှိဘူးလား။တို့သူတော်စင်များ6កောင်ထိုးတာကိုတွေ့ဘူးလိမ့်မယ်ပေါ့ချို့နော်။အေးအဲ့ဒီထိုးတာကိုကြည့်ကြည့်ပေါ့။ညနေပိုင်းကလေးကစပြီးဂလုံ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 းနဲ့ဆွဲဆွဲပြီးတော့ခြာ။နော်အဲ့ဒါရတယ်။လက်ထဲမှာပတ်စံနေ။ဟောပြီးတော့တဖြည်းဖြည်းနဲ့ထိုးအားကများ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 ပြီးတော့လာတယ်။အဲ့ဒီမြားရင်နဲ့ဟောမနှက်ခင်းလင်းတဲ့အခါကျတော့လက်ဖက်ရည်ဘူးလေးတောင်းပြီးပြန်သွားရတယ်။ဒါမျိုးတွေမရှိဘူးလား။အေးအဲ့ဒါမျိုးနဲ့ကုံတဲ့လူတွေအများကြီးပဲတို့သူတော်စင်များဘဝပျက်စီးတာတွေအများကြီးမရှိဘူးလား။အဲ့ဒါကြောင့်လောင်းကစားမလုပ်ပါနဲ့။လောင်းကစားသည်သေးကြတဲ့အလုပ်ဟုတ်ရဲ့လား။အေးဦးဇင်းတို့ရဲ့မိတ်ဆွေတယောက်ခုမန္တလေးမှာခုလောလောဆယ်ကိုရှိတယ်နော်ဘဝနာထားတာသိပ်မကြသေးဘူးနော်အဲ့ဒီအိမ်လေးကတောရွာကနေပြီးတော့ပြောင်းလာတာတောရွာကသူ့မှာရှိတဲ့လက်ွက်လေးတွေတို့မြေလေးတွေအကုန်ရောင်းပြီးတော့မြို့မှာအိမ်ဝိုင်းလေးတစ်ဝိုင်းဝယ်လိုက်တယ်။နောက်လုပ်ငန်းလေးတစ်ခုထူထောင်နေ။ကံကလည်းပဲကောင်းတော့လုပ်ငန်းကတန်းပြီးတော့အောင်မြင်သွားတယ်။ခဏလေးနဲ့ပဲအဲ့ဒီအိမ်မှာနော်ကားတွေနောက်နှစ်တော်တော်လေးရလာတော့တိုက်လေးတည်တယ်သာသာနာနာပဲ။အထဲထဲမှာအသုံးဆောင် facility ကြီးလိုက်အမြင့်နေကြည့်တဲ့ပစ္စည်းပစ္စည်းရတယ်။အဲ့ဒီအိမ်ကဥစဉ်တို့ကိုပင့်ပင်ပြီးဆုံးကတ်တော့အလာရောက်တယ်။ဥစဉ်တို့ကတော့ဝမ်းသာတာတောသားတယောက်တော့နလန်ထူပြီ။နလန်ထူပြီမြို့ပေါ်မှာအခြေတော်တော်ကျနေပြီ။လုပ်ငန်းကလည်းအင်အားကောင်းလာဆိုဝမ်းသာတယ်။အဲ့ဒါဥစဉ်တို့တခါတလေတွေ့တာသူတို့ငွေတွေရှင်းရှင်းနေတာတွေ့တော့တရက်ရောက်တော့မေးကြည့်တယ်ဘာအတွက်ရှင်းရတာလဲလို့ငွေတွေကြည့်တော့ရှင်မယားတပည့်တော်တို့ထိုးထားတာလေးရှိလို့ပါ။ဘာထိုးတာလဲလို့ပြောတော့သူတို့ကတော့ဘောလုံးမလောင်းနှစ်လုံးနဲ့သုံးလုံးချတာ။ဘာနဲ့ပါ။နှစ်လုံးနဲ့သုံးလုံးကိုသူချတယ်နော်။အဲ့ဒါမျိုးဆိုသူတို့ရှင်းတာကိုကြည့်တာကိုဦးဇင်းတို့ဦးဇင်းတို့ကတော့ဆင်းရဲသားဆိုတော့သူတို့ငွေသုံးနေတာကြည့်ပြီးနော်မျက်လုံးပြူးနေတယ်။5သိန်း၊10သိန်း၊15သိန်းနော်။ဒါတို့သူတို့စင်များရှင်းရှင်းနေတာ။အဲ့ဒါမျိုးနဲ့သွားတော့ဦးဇင်းတို့ကဟာသွားမလုံနဲ့ခမရတို့ကိုဘဝကိုအသည့်ကျွတ်တို့နဲ့တရွာတဲနေလာတဲ့ဟာတွေအသည့်ကိုရွာဘာပစ္စည်းတွေကုန်ပြီးမှမြို့ရောက်လာတယ်ဆိုတော့ခမရတို့သိပြီးသားရွာလည်းပဲပြန်လို့ရတာမဟုတ်ဘူးသွားမလုံနဲ့မသေးကြတဲ့လုံမလုံနဲ့ဆိုတော့ဒါပေမဲ့ငွေလေးကရှင်နေတာဆိုတော့လုံးဝစကားနားမထောင်ဘူးအားရှင်များပါပါလေးပါပါပါလေးပါတပည့်တော်တို့ကနင်းနင်းလေးပါနဲ့အဲ့ဒါမျိုးနဲ့တတိတွေခေါင်းလိုက်တာအဲ့ဒါဘေယာကစပြီးတော့ဖောက်သွားတော့ဆိုသူတို့အိမ်ဝဲထားတဲ့ကားလေးစရောင်းရတယ်ကားလေးမမြင်လို့မေးကြည့်တော့ဘယ်ရောက်သွားတော့ဆိုပါသွားပြီဗျာအဲ့ဒီကနေပြီးတော့နောက်တစ်ဆင့်တက်လာတယ်နောက်တစ်ဆင့်ကျတော့ဘေယာကိုသွားပြီးတော့အပေါင်လှုပ်လိုက်လို့ဆိုလုပ်ငန်းကိုအပေါင်လှုပ်လိုက်တယ်သူတို့လုပ်ကင်စားတော့တဲ့လုပ်ငန်းကိုအပေါင်ချလိုက်တယ်အဲ့လိုဆိုတော့ရသမျှဒီသူ့ဘာသာသူတယောက်တည်းရတာဟုတ်သေးလားမဟုတ်တော့ဟောနှစ်ခွာဖြစ်သွားပြီအဲ့ဒီကနေပြီးတော့တဖြည်းဖြည်းနဲ့ဟိုကလိုက်ရင်းလိုက်ရင်းနဲ့အဲ့ဒီပုံပုံစီမှာအပေါင်ဆုံးသွားပြီလုပ်ငန်းကသူများလုပ်ငန်းဖြစ်သွားတယ်အဲ့ဒီကနေနောက်တစ်ဆင့်တက်ပြီးတော့သူတို့ဘာလုပ်တော့ဆိုတော့တင်လာတဲ့ငွေကြီးကလည်းတိန့်1000ကျော်သွားတယ်ကျွေးတင်လာကိုတိုးသားတယောက်1000ကျော်ဆိုစဉ်းစားလာကြည့်ဟုတ်တော့မလားအေးအဲ့ဒီအဆင့်မျိုးတိန့်1000ကျော်သွားတယ်ဆိုတော့အဲ့ဒါဘာလုပ်ရတော့ဆိုတော့သူတို့ဆောက်ထားတဲ့အဲ့ဒီအိမ်ကမြေကယံသွားပြီးတော့ပေါင်ရတယ်အဲ့ဒီကနေပြီးတော့ပေါင်လိုက်တာအဲရလာတာလေးနဲ့ထက်ပြီးတော့ကျန်တာလေးတွေပွားတယ်ဘလောက်ချလိုက်ရင်တော့ဒီတိုက်ပြန်ရမှာပါဆိုလှုပ်လိုက်တာအခုဆင်းပေးရတယ်အိမ်ငါးဖြစ်နေပြီဘာဖြစ်လဲအိမ်ငါးဖြစ်နေကောင်းကောင်းသဘောပေါက်ဖို့လိုပါတယ်ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်လောကမှာအချောင်မရှိဘူးဘာမရှိဘူးအချောင်မရှိဘူးဖြက်လန်းဆိုတာတို့သူတော်စင်များတကယ်တကယ်မရှိဘူးအဲ့ဒါမျိုးစီးပွားရေးကိုဖြက်လန်းနဲ့လိုက်ရင်ဒုက္ခမရောက်ဘူးလားရောက်တယ်အဲ့ဒါလောင်းကစားလုပ်ရင်ဘဝပျက်စီးတတ်တယ်တဲ့၃မျိုးရသွားဘယ်နှမျိုး၃မျိုးပါ
ကဲနောက်တစ်မျိုးကလူမိုက်နဲ့ဘောင်းရင်ဘဝပျက်စီးတတ်တယ်တဲ့ပြောကြည့်ပါဦးအေးလူမိုက်ဆိုတဲ့ပုဂ္ဂိုလ်ကြည့်လိုက်လို့ရှင်အပြောကြည့်မလားသူ့ရဲ့လုံရက်ကိုကြည့်မလားကြောက်စရာကောင်းတယ်ပညာသားနဲ့ဖြည့်ရှင်းတယ်မရှိဘူးနော်သူ့ရဲ့ခန္ဓာကိုယ်အင်အားနဲ့ပဲဖြည့်ရှင်းတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးဖြစ်ပြီးတော့ပြဿနာခဏခဏတက်တယ်အဲ့ဒီတက်တဲ့ပုံကောင်နဲ့ကိုကပေါင်းရင်ကြာရင်ကိုပါရောပြီးတော့ပွဲတွေမှာပါလာတတ်တယ်ပါရင်နဲ့ကိုပါရောပြဿနာတက်တယ်အဲ့ဒီပြဿနာတက်ရကနေတဖြည်းဖြည်းနဲ့ငွေကြေးကုန်ရတယ်အေးတခါလေအချုပ်တို့ထောင်တို့ရောက်ကုန်တာမရှိဘူးလားအဲ့ဒါမျိုးဖြစ်ပြီးတော့တဖြည်းဖြည်းနဲ့ရှားထားတဲ့ပစ္စည်းလေးဆုံးရှုံးတာမရှိဘူးလားအဲ့ဒါကြောင့်လူမိုက်နဲ့ပေါင်းရင်ဘာဖြစ်တဲ့ဘဝပျက်စီးတဲ့တဲ့အဲ့ဒါစုပေါင်းရင်ဘယ်နှမျိုးဒုသူရစမြာမှတ်သားထားပြီးတော့တက်နိုင်လို့မရရှောင်ကျင်မှုမလိုဘူးလားအေးရှောင်ကျင်မှုလိုတယ်စီးပွားရေးလေးတက်လာရင်တီတီငင်ငင်လေးလှုပ်ရစီးပွားရေးတက်ရင်ဘာသာရေးလေးကူပေးပါဘာလေးကူပေးရဘာသာရေးကူဆိုတာကဘာသာရေးလေးကူပေးမှအဲ့ဒီပုဂ္ဂိုလ်ကစိတ်ငြိမ်တာနှမစဉ်စီးပွားရေးလေးတက်လာရင်ငွေကိုမြင်ပြီးတော့ငွေနောက်လိုက်တာလေငွေကိုသုံးပြီးတော့ဘဝပျက်စီးတာဒါမျိုးတွေမရှိဘူးလားအေးဘာသာရေးလေးလှုပ်ပြီးတော့စွန့်နေတယ်မြားဘာသာရေးလေးထဲမှာစိတ်နှေးပြီးတော့ဆိုရင်တစ်ဖက်ကလည်းကံတွေကောင်းလို့စီးပွားရေးတက်တယ်ဘာသာရေးလှုပ်တဲ့အတွက်ကြောင့်အဲ့ဒီကံကိုပိုမြင့်ပေးရကြဟုတ်တယ်မလားအဲ့ဒါမျိုးဖြစ်တဲ့ပုဂ္ဂိုလ်ဒီပြန်ပြီးအောက်ပြုတ်ကြရတာအကြောင်းရှိသေးလားအဲ့ဒါကြောင့်မို့စည်းပွားရေးလေးမြန်တက်လာရင်တန်တရာအတွက်နောင်တမလွန်အတွက်ပါပစ္စုပန်ကပြင်ဆင်ပါတဲ့အဲ့ဒါမျိုးပြင်ဆင်ရင်နောင်တမလွန်မှာကြီးပွားချမ်းသာမှုမရနိုင်ဘူးလားအဲ့ဒါကြတော့လေးမျိုးလိုက်နာကျင့်သုံးပါမယ်တဲ့ဘယ်နှမျိုးလေးမျိုးပါနံပါတ်၁ကတတ္ထာတံပရာတဲ့ဘာတံပရာတတ္ထာတံပရာတတ္ထာတရားနဲ့ပြည့်စုံရမယ်တဲ့ပြောကြည့်ပါတရာတရားနဲ့ပြည့်စုံရတတ္တာဆိုတာပါဠိစကားမြန်မာလိုပြောရင်ယုံကြည်မှုကိုပြောတာပါဘူးပြောယုံကြည်မှုကိုပြောတာဒုသူရစင်မြမယုံရင်ဘာသာရေးကမလုပ်ဖြစ်ဘူးဒုသူရစင်မြအခုဒီရောက်လာတာယုံကြည်မှုလေးရှိလို့ဒီဖရားတဲ့ရောက်တာဟုတ်တယ်မို့လားယုံကြည်မှုအားနည်းနေတဲ့ပုဂ္ဂိုလ်ဘာသာရေးလုပ်ဖြစ်လားမလုပ်ဖြစ်ဘူးသူတို့ဘာဆွမ်းတော့ကပ်ဖြစ်မှာမဟုတ်ဖရားဝတ်တဲ့တက်ဖြစ်မှာမဟုတ်ဘူးသူတို့ဘာကုသိုလ်ကောင်းမှုလို့လုပ်ဖြစ်မှာမဟုတ်ဘူးအေးအဲ့ဒါကြောင့်မို့တရားတရားရှိဖို့လိုသလားမလိုလားမှန်ပါဗျာအဲ့ဒါကြောင့်မို့နံပါတ်၁ကတရားတရားနဲ့ပြည့်စုံခြင်းနဲ့ဘာနဲ့ပြည့်စုံလဲနောက်နံပါတ်၂ကသီလသံဃာသီလနဲ့ပြည့်စုံခြင်းရွတ်ကြည့်ပါသီလနဲ့ပြည့်စုံခြင်းသီလဆိုတာကိုကျင့်တရားကောင်းအောင်နေတာကိုကျင့်တရားကောင်းအောင်နေတယ်ဆိုတာကာယကံဝစီကံကိုထိမ့်သိမ်းတယ်ထိမ့်သိမ်းနေဆိုတာကိုယ်ကာယကံနဲ့သူတို့ဘာကိုဒုက္ခမပေးပြအောင်ကိုယ့်ရဲ့အပြောနဲ့သူတို့ဘာဒုက္ခမရောက်အောင်ထိမ့်ထိမ့်သိမ့်သိမ့်ဘဝကိုနေတာကိုသီလနဲ့ပြည့်စုံတယ်လို့ပြောတာဟုတ်တယ်မို့လားအဲဒါကြောင့်နှစ်မျိုးရပါဟုတ်တယ်မို့လားအေးနောက်တစ်မျိုးကစာကတံပရာဘာတံပရာစာကတံပရာပြီးကံစွန့်ကြဲမှုနဲ့ပြည့်စုံခြင်းနဲ့ပြောကြည့်ပါပြီးကံစွန့်ကြဲမှုနဲ့ပြည့်စုံခြင်းအေးလောကမှာနေတက်နိုင်နေမြဘေးကံကိုယ့်ရဲ့အဖိုးတို့အဖွာတို့အမေတို့အဲအဖေတို့အတော်တွေဦးကြီးဦးလေးတွေတို့မရှိဘူးလားမရှိပါဘူးအဲ့ဒါတွေနဲ့ပတ်သက်လဲတက်နိုင်နေမြစာကဘေးကံစွန့်ကြဲလှူဒန်းလောက်ရမယ်ဘာသာရေးနဲ့ပတ်သက်လို့လဲကိုယ်စွန့်နိုင်နေမြလေးလောက်ရမယ်နောက်အားလုံးသောပုဂ္ဂိုလ်တွေအတွက်လဲပရဟိတတွေလောက်ဖို့မလိုဘူးလားမရှိပါဘူးအဲ့ဒါဘာတံမရာလဲစာကတံမရာအဲ့လိုဆိုတော့သုံးမျိုးရသွားပြီတဒါရယ်သီလရယ်စာကနောက်တစ်မျိုးကပညာတံပရာတဲ့ဘာတံပရာပညာနဲ့ပြည့်စုံခြင်းတဲ့ဘာလဲလဲပညာနဲ့ပြည့်စုံခြင်းပညာနဲ့ပြည့်စုံတယ်ဆိုတာအမှားနဲ့အမှန်ကိုခွဲသိတာပြောကြည့်ပါအမှားနဲ့အမှန်ကိုခွဲသိတာအကောင်းနဲ့အဆိုးကိုခွဲသိတာကုသိုလ်နဲ့အကုသိုလ်ကိုခွဲသိတာအဲ့ဒါကိုပညာလို့ပြောတာအဲ့ဒီပညာတရားလေးနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်သည်ဘဝမှာကောင်းတာလေးတွေတွေးကောင်းတာလေးတွေကြံကောင်းတဲ့အပြောလေးတွေကောင်းတဲ့အလုပ်လေးတွေဖြစ်လာကြရအောင်မရှိဘူးလားအေးအဲ့ဒီပညာကဒီဘက်ကဝိပဿနာပညာအထိဖြစ်မယ်
မပညာဖိုးပညာအထိပါဖြစ်သွားရင်တော့အဲ့ဒီပုဂ္ဂိုလ်ဒီတန်တရာပါလွတ်သွားမယ်ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်မို့အနာဂတ်ဘဝတမလွန်ဘဝအတွက်ပြစ္ဆုတ်ပံကပြင်ဆင်မယ်ဆိုရင်တရားဘယ်နှပါ၄ပါးတတသီလစာကပညာအဲ့ဒီတရားတွေကိုတို့သူတော်စင်တို့ကြိုးစားဖို့မလိုဘူးလားအဲ့ဒီတိုင်တွေကြိုးစားလိုက်လို့ရှင်ရင်တို့သူတော်စင်တို့ကအခုဘဝမှာကောင်းအောင်လုပ်နေသူဖြစ်တဲ့အတွက်ကြောင့်နောင်လည်းပဲမကောင်းနိုင်ဘူးလားကောင်းနိုင်တယ်အဲ့ဒါမျိုးအခုလည်းကောင်းနောင်လည်းကောင်းတဲ့သူတော်ကောင်းတွေဖြစ်ကြဖို့မလိုဘူးလားဟုတ်တယ်အဲ့ဒါမျိုးဖြစ်အောင်ကြိုးစားအထောက်ကြဖို့ဦးစင်ကတိုက်တွန်းပါလေအဲ့ဒါကြောင့်ဒီနေ့ညဦးစင်ဟောခဲ့ပြောခဲ့တဲ့တရားပြန်လည်ပြီးတော့တရားသားကိုအနှစ်ချုပ်တင်ပြရရင်တရားကောင်းစီပါပေးတာလေခုကောင်းမှသာနောင်ကောင်းမှအေးအဲ့ဒီတည်းမှာဦးဇင်းတို့ပြောခဲ့တာဝတ်သုံးပါပြောခဲ့တယ်ပါသုံးပါဘာတွေလဲပြောရင်ကိလေသာဝုရေကမ္မဝုရေဝိပါကဝုရေဝတ်ပနပါအဲ့ဒါမျိုးဝတ်သုံးပါနဲ့ဘဝလည်နေတဲ့ခိုက်တံခုဦးဇင်းတို့လူဖြစ်တာမရှိဘူးလားအေးဒီဘုံဌာနရောက်နေတဲ့ခိုက်တံပစ္စုတ်ပံမျက်မှောက်ဘဝကြီးပွားချမ်းသာအောင်တို့သူတော်စင်များဘယ်နှမျိုးလဲ၄မျိုးဘာတွေလဲပြောရင်အဲလုံးလဝရိယရှိရမယ်ထိမ့်သိမ့်စောင့်ရှောက်နိုင်မှုရှိရမယ်မိတ်ကောင်းဖေကောင်းရှိရမယ်ဝင်ငွေနဲ့ထွက်ငွေမျက်မျက်ဒါဒါသုံးဆွဲတတ်ရမယ်တဲ့ဘယ်နှမျိုးအဲ့ဒါဆိုကြီးပွားမဲ့သူကြီးပွားလာရင်မပြည့်စည်ဖို့လိုတယ်ပြည့်စည်ကြောင်းတရားဘယ်နှပါ၄ပါးဘာတွေလဲပြောရင်ကာမဂုဏ်လိုက်စားခြင်းအယက်သေးစာတောက်စားခြင်းလောင်းကစားနှုတ်ခြင်းလူမိုက်နဲ့ပေါင်းတင်ခြင်းနောက်အနာဂတ်ဘဝနောင်ဘဝအတွက်ပါပြစ္ဆုတ်ပံကနေလှမ်းပြီးတော့ပြင်ဆင်ထားမယ်ဆိုရင်တို့သူတော်စင်တို့တရားဘယ်နှပါးရှိရသေးပါတတာသီလစကပညာတရားဘယ်နှပါသေးပါဘယ်အေးအဲ့ဒီတရား၄ပါးတို့ကိုလက်ကင်ထားကျင့်သုံးနိုင်ကြဂုံကြီး၍ဒုက္ခခတ်သိမ်းလို့ရဲ့ချုပ်ငင်းရာဖြစ်တဲ့နိဗ္ဗာန်သို့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေဂုံတည်း